Hello ဒီနေ့စက်တင်ဘာလ1ရက်နေ့ဖြစ်တယ်ဒီနေ့စက်တင်ဘာလ1ရက်နေ့မှာပြန်လည်ပြီးမှတိုက်ကျွေးမဲ့နှုတ်ကပတ်တော်တမန်တရားကဘုရားသခင်ဖွင့်ပြခိုင်းလို့ဖြစ်တယ်ဘုရားသခင်ကိုယ်တိုင်ပြောမှာဖြစ်တယ်ဘုရားသခင်ကိုယ်တိုင်ကိုသမီးကခေါ်ဖိတ်အသုံးတော်ခံသွားမှာဖြစ်ပါတယ်ကိုယ်အကျိုးကိုရှာတော့တိုးထိန်းနဲ့ကိုယ်အကျိုးကိုမရှာဘဲနဲ့ကိုယ့်ရဲ့ဖန်ဆင်းရှင်ဘုရားရဲ့အကျိုးကိုရှာတော့တိုးထိန်တော့အကြောင်းကိုဘုရားသခင်ကဖွင့်ပြထားတဲ့အတိုင်းပြန်လည်ပြီးမှဖွင့်ပြတိုက်ကျွေးသွားမှာဖြစ်ပါတယ်အချိန်တိုင်းအတွက်စက္ကပ်ကြရအောင်ဟာလေလုယာဘုရားရှင်ယေရှုတင်တဲ့ဒီနေ့ဩဂုတ်လ1ရက်နေ့မှာကိုတော်ရှင်ဒီသားသမီးရဲ့နှုတ်ရှာစက်ကိုသုံးပြီးမှပြန်လည်ဝင်ငါတိုက်ကျွေးပေးမဲ့တိုးထိန်တို့ဒီကိုအကျိုးကိုရှာကြတယ်လို့ပြောတယ်ကိုအကျိုးကိုမရှာတဲ့တိုးထိန်တို့ကိုမဆိုလိုပဲကိုအကျိုးကိုရှာတော့တိုးထိန်တို့ဒီစစ်မှန်သောနောင်တကိုရပြီးမှစစ်မှန်သောကဲတင်ချစ်တို့ဝင်စားဖို့လို့ငါစစ်မှန်သောနှုတ်ကပတ်တော်တမန်တရားနဲ့ပြန်လဲဝင်ဖွင့်ပြတိုက်ကျွေးစီလို့သောနှုတ်ကပတ်တော်တမန်တရားထိုဥပစ္စေစီအတန်ရှင်တော်ဝိညာဉ်တော်ဖျားသည်တမီးရဲ့နှုတ်ရှာစက်ကိုတုံးပြီးပြန်လဲတိုက်ကျွေးပြီးမှနားထောင်ကြားနာတော်သူအရောက်စီတဲ့နှလုံးသားမှာထိမိတီဆောက်เสียဖြစ်ပါမိကြောင်းတန်ရှင်တော်ဝိညာဉ်တော်ဖျားမဆာပါအချိန်နိုင်အစလည်းဆုံးကြိုက်စားဖြစ်စီခိုးယူမဲ့တခိုးကိုကောင်းကင်တမန်မင်းရှမိတ်ခေလာနဲ့အဖွဲ့များအကုန်စင်တာဝန်ယူပြီးတိုက်ထုတ်ပေးပါယေရှုနာမနဲ့အမိန်ပေးဆုတောင်းစကအနံထားပါတယ်ယေရှုတင်နဲ့ပြန်လဲဟောပြောဝင်ငါတိုက်ကျွေးမဲ့အချိန်နိုင်အစလဲဆုံးတဲ့တကွာခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖရားရဲ့အလိုတော်နဲ့အညီပြန်လဲဟောကြားတိုက်ကျွေးတဲ့အခါမှာနားထောင်ကြားနာတော်သူအရောက်စီတဲ့ပိတ်ဆို့နေသောဝိညာဉ်မျက်စိဝိညာဉ်နားများနားလည်နိုင်သောနှလုံးများအောင်းနောက်အာယုံငါးပါးများယေရှုနာမနဲ့တန်ရှင်တော်ဝိညာဉ်တော်ဖရားကိုယ်တိုင်ဖွင့်ပေးပါမည်ကြောင်းအသက်ရှင်တဲ့ဖန်ဆင်းရှင်ဖျားကဲတင်ရှင်ဖျားရဲ့အလိုတော်နဲ့အညီပြလက်တိုက်ကျွေးတဲ့အချိန်တိုင်းအစလည်းဆုံးတို့ကိုခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖျားထံတော်သို့ကဲတင်ပိုင်ရှင်ယေရှုခရစ်၏မြတ်သောနာမကိုအမိပြုဆုတောင်းစကားအနံပါတယ်အဖခမဲတော်ထံမှာအာမင်ဟာလေလုယာဒီနေ့ကျန်တဲ့နှုတ်ကပတ်တော်တမန်တရားကိုပြောဖို့ရအတွက်ဖြစ်တယ်ဒါပေမဲ့တော်တော်များများကိုလူကခံထားတဲ့ပါစတာများလူကမခံထားတဲ့ဖရားရဲ့အတိမပြုခြင်းကိုခံရတဲ့ပါစတာများအတွက်ကို2016-2019ကလေးကဖရားသခင်ကဖွင့်ပြခဲ့တယ်။ဒါပေမဲ့ပြောခဲ့တယ်သူတို့ကလည်းသိမှာပါကိုဒါပေမဲ့သိလိမ့်မယ်လို့ထင်ပေမဲ့မသိကြပါဘူး။ဘာဖြစ်လို့လဲကိုမှန်တယ်လို့ပဲအားလုံးကကိုထင်ကြပါတယ်။ဘာဖြစ်လို့လဲဆိုတော့ထိုနှုတ်ကပတ်တော်ဥပ္ပရှိအကျိုးမဲ့တွင်တင်ပြတာပေးတဲ့တန်ရှင်တော်ဝိညာဉ်တော်ဖရားကိုယ်တိုင်မဖွင့်ပြလို့ဖြစ်တယ်။ဒါကြောင့်အခုကျမရနှုတ်ရှာပစကိုတုံးပြီးမှဖွင့်ပြထားမှာဖြစ်ပါတယ်။ဒီနေရာလေးကနေနှုတ်ခွန်းဆက်ပါတယ်။ကျန်တဲ့ဩဂတ်လမှာတော်တော်လေးအစစ်ပြတ်သွားတယ်။ဘာဖြစ်လို့လဲဆိုတော့အကြောင်းအမျိုးကြောင့်ဖြစ်တယ်။ဒါကြောင့်အခုခါမှာစက်တင်ဘာလ1ရက်နေ့မှာဖျားခင်ပြန်လဲတိုက်ကျွေးတဲ့နှုတ်ကပတ်တော်တမန်တရားကကိုအကျိုးကိုမရှာတော့သူကိုမဆိုလို့ဟုတ်ပြီနော်ဖျားသခင်ပြောခိုင်းတာကိုအကျိုးကိုမရှာတော့ပါစတာများတိုးထိန်များပရောဖက်များကိုမဆိုလို့ဖျားသခင်အကျိုးကိုမရှာဘဲနဲ့ကိုအကျိုးကိုရှာတော့ပရောဖက်များကိုအကျိုးကိုရှာတော့ကိုရဲ့ဘုံကိုရှာတော့ပါစတာများဧဝံဂေလိဆရာမများအတွက်ကျမကပြောချင်းမဟုတ်ပဲနဲ့ဖန်ဆင်းရှင်ဖျားခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖျားကိုယ်တိုင်ကျမရဲ့နှုတ်ရှာပါစကိုတုံးပြီးပြန်လဲတိုက်ကျွေးသွားမှာဖြစ်တယ်ဟုတ်ပြီပထမဦးဆုံးပြောချင်တာကဖျားသခင်ကသူခန့်ထားတဲ့သိုးထိန်သူ့ရဲ့ဗျာဒိတ်တော်ကိုခံတဲ့သိုးထိန်တို့ကိုဘလောက်တောင်ဘုရားသခင်ကပြောထားလဲဆိုရင်တတိမောသေအခန်းကြီး9အငယ်7ခွန်တတိမောသေအခန်းကြီး9အငယ်7ခွန်မှာကောင်းမွန်စွာအုပ်တော်တင်းအုပ်တို့သည်အလူနဆကိုခံထိုက်တော်သူဖြစ်သည်ဟူ၍၎င်းတရားဟောခြင်းဆုံးမဩဝါဒပေးခြင်းအမှုကိုစ조사အားထုတ်တော်သူတို့သည်အလူနဆကိုအထူးသဖြင့်ခံထိုက်တော်သူဖြစ်သည်ဟူ၍၎င်းမှတ်ရမည်ဟာလေလုယာဒါကျမတို့ကဖျားသခင်နဲ့အစစ်မိပြီးမှဗျာဒိတ်တော်ကိုခံလို့ရတယ်ဖျားသခင်နဲ့အစစ်မမိဘဲနဲ့တရားဟောတော့ကောင်းတယ်ကိုကြိုက်တယ်လို့နေအသက်ရှင်နေတဲ့အသက်တာမှာနေတဲ့လူကဘာဗျာဒိတ်တော်မှမခံရဘူးဒါကြောင့်ဖျားကပြောတယ်ကောင်းမွန်စွာအုပ်တဲ့အတင်းသူအတင်းသားတွေကိုကောင်းမွန်စွာ
စီလုံးစွာအုတ်ထိန်နိုင်တဲ့သင်းအုပ်ကိုတဲ့အလူနစခံထိုက်တဲ့ပါစတာဖြစ်တယ်လို့ပြောတယ်ဟာလေလုယာအဲ့ဒီဆရာကတရားဟောခြင်းဆုံးမဩဝါဒပြောခြင်းအမှုကိုစ조사အားထုတ်သူသည်အလူနစကိုအထူးသဖြင့်ခံထိုက်တော်သူဖြစ်သည်ဟုမှတ်ရမယ်လို့ဘုရားသခင်ကရှင်ပေါလုကြီးအဖြစ်ကျွန်တော်ကျမတို့တိမောသေခန်းကြီး9အငယ်7ခွန်မှာပြောထားပါတယ်မိတ်ဆွေဒါကြောင့်ကျွန်တော်ကျမတို့ဖခင်ကခန့်တဲ့ပါစတာရှိတယ်လူကခန့်တဲ့ပါစတာရှိတယ်လူကခန့်တဲ့ပါစတာဉာဏ်ပညာလောကပညာကခန့်တဲ့ပါစတာကကျမ်းစာကြောင်းပြီးရမယ်ကျမ်းစာဘွဲရမယ်ဘွဲအမျိုးမျိုးရမယ်ဒေါက်တာအစင်စစ်ရတယ်လို့လူတွေကအရန်အထင်ကြီးတဲ့အရန်လေးစားတယ်ဒါပေမဲ့ဖျားပြနေတဲ့အရာတစ်ခုကထိုအရာနဲ့ကိုကပြည့်နေတဲ့အခါမှာဖျားစကားသေးသေးလေးတော့မဝင်နိုင်တဲ့ပါစတာများဖြစ်သွားတယ်ကိုယ့်ရဲ့ဘုံကိုယ့်ရဲ့သူများရဲ့ချီးမွမ်းခြင်းချီးမြှောက်ခြင်းတွေနဲ့မာနကနေရာယူပြီးမှကိုယ့်ရဲ့ဘဝင်ဟတ်တမျှဟာစာရနေရာရသွားတာဖြစ်တယ်လို့ဘုရားသခင်ကကျမကိုဖွင့်ပြခဲ့တယ်ဒါကြောင့်ဘုရားသခင်ကသူ့ရဲ့ပညာအလိမ္မာနဲ့ပြည့်စုံသောသားသမီးကိုသူ့ရဲ့ဝိညာဉ်ပညာကိုထိန်ဝှက်ကွယ်ထားလိုက်တယ်လို့ပြောတယ်ဒါကြောင့်ဘုရားသခင်အလိုတော်နဲ့အညီစစ်ပြီးမှရေခြေလအခန်းကြီး34အငယ်7-16ကိုဖွင့်တဲ့အခါမှာသူကဘလို့သူကိုယ်တိုင်အားဖြင့်သူ့ရဲ့သိုးတွေကိုရှာမှလဲသခင်ယေရှုကိုယ်တိုင်ကသူ့ရဲ့တဒံတော်ကြီးနဲ့ရလာခဲ့ငါသိုးငါသမီးစောမဦးလာခဲ့ငါသိုးငါသားလာခဲ့ငါသမီးလို့လာရှာမှာမဟုတ်တော့ဘူးအခုအခါမှာသင်သည်စစ်မှန်တဲ့စစ်ကမှုဗျာဒိတ်တော်ကိုခံပြီးမှသူ့တပားတို့ကိုပြန်လဲပြီးမှဝေငှပေးကမ်းတိုက်ကျွေးခြင်းနဲ့အမှုတော်ဆောင်ပါစတာတိုးထိန်100% ဆူတောင်းစကအနံထားတဲ့လူထိုသခင်ရဲ့အလိုတော်ကိုတာ၍တိုး၍သိချင်တဲ့လူနော်အဲ့ဒီကိုယ့်ရဲ့နှလုံးသားထဲမှာတချင်းအားဖြင့်မဟုတ်ပဲနဲ့နှလုံးသားမှာဒီလိုပူပြီးမှငါနောက်ဆုံးသောကာလမှာဘလို့အသက်တာရှက်ဆိုပြီးမှသူ့တပားအတွက်ပူပင်တော့ကရောက်ပေးနေတဲ့သားသမီးများဖြစ်လို့ရှိရင်ဖခင်တခင်ကအဲ့ဒီလူကိုဗာပေးလိုက်လေငါခန့်နေဟလာငါခန့်တဲ့ပါစတာငါခန့်တဲ့တိုးထိန်အဲ့ဒီလူနဲ့သူကဗာလဲသူ့ရဲ့တိုးတွေကိုလိုက်စုတယ်သူကိုယ်တိုင်နာဝိညာဉ်ဖြစ်တဲ့အတွက်သူကိုယ်တိုင်စကားပြောပြီးလိုက်မစုဘူးလေ100%ဆူတောင်းစကအနာပြီးမှဖခင်ရဲ့မျက်နှာတာရနေတဲ့ဖခင်ရဲ့ရှေ့တော်မှာကောင်းတော်သူတို့ကိုသူကဘာအဖြစ်တမန်အဖြစ်ခံပြီးမှအဲ့ဒီတမန်အဖြစ်သူ့တိုးတွေကိုပြန်လဲစုဆောင်းတယ်ဟာလေလုယာအဲ့ဒီတမန်လေဝိအဖြစ်သူ့တိုးတွေကိုပြန်လဲစုဆောင်းတယ်ဟာလေလုယာဘာဖြစ်ဘလို့ပြောလဲရေခြေလအခန်းကြီး34အငယ်7-16မှာအရှင်ထာဝရဘုရားမိန့်တော်မူသည်ကငါတီကိုယ်တိုင်လိုက်၍ငါသိုးတို့ကိုရှာမည်ကွဲပြားလျက်ရှိသောမိမိသိုးတို့တွင်သိုးထိန်ရောက်သောအခါစ조사၍ရှာတဲ့ကဲ့သို့ငါသည်လည်းငါသိုးတို့ကိုစ조사၍ရှာမည်မိုးအောင်၍မိုက်သောနေ့၌သူတို့ကိုကွဲပြားသောအရရတို့ကငါနှုတ်ဆောင်မည်ဟာလေလုယာသူကဘာနဲ့စ조사၍ရှာမှာလဲသင်ကိုတော်သမီးကိုသုံးပါသားကိုသုံးပါကိုတော်သမီးအားဖြင့်မြောက်များစွာသောအလုပ်ကိုလုပ်ပါလို့သင်တကယ်ပဲစစ်မှန်စွာစုတောင်းစကအနံထားတဲ့ခါမှာသင်တို့ကိုသုံးပြီးမှ तू ကပျောက်သောဝိညာဉ်တွေကိုဖမ်းမှဖြစ်တယ်အဲ့ဒါငါဒီကိုယ်တိုင်အပြင်ရှာမယ်ဆိုတာအဲ့ဒါဖြစ်တယ်မိတ်ဆွေအတိုင်းတိုင်းအပြည်တို့ကငါခေါ်ခဲ့၍စီဝေးစေပြီးလျင်သူတို့နေရင်ပြည်တို့ပို့ဆောင်ပြီးဣတေလတောင်တို့အပေါ်မြစ်တို့အနာအဆရှိသောနေရာအရရတို့၌ကျွေးမွေးမည်ကောင်းသောချစ်စားရ၌ကျွေးမွေးမည်မြင့်သောဣတေလတောင်တို့အပေါ်မှာသူတို့ရဲ့တိုးချန်ရှိလိမ့်မည်သူတို့သည်ဣတေလတောင်တို့အပေါ်မှာကောင်းသောခြံ၌အိပ်၍ကျွယ်ဝသောချစ်စားရ၌စားရကြလိမ့်မည်ဒါကဒီလိုပုံစံပြောတဲ့အခါမှာအဲ့ဒီကျစ်စားရရက်တွေဆိုတာမြင်ရောင်ကြည့်စရာမလိုဘူးဒါကဖယားသခင်ကသူ့ရဲ့ဝိညာဉ်တော်အဖြစ်ဗာလဲဥပမာလေးတွေနဲ့ပြောထားတာဖြစ်တယ်ယခုအဲ့ဒီကောင်းသောကျစ်စားရရက်နဲ့တင်ဟာအိတ်စေမယ်လို့ပြောတာအခုဘယ်လိုမြင်ရမလဲဘယ်လိုမြင်တတ်အောင်ပြောရမလဲဆိုသင်ကဖယားရဲ့အလိုတော်တိုင်းအသက်ရှင်နေတယ်သင်ကဖယားရဲ့သီးခံခြင်းစိတ်ရှည်ခြင်းကိုစောင့်ရှောက်နေတယ်သင်ကဖယားသခင်ရဲ့နုညံ့သိမ့်မှုသင်ကဖယားသခင်ရဲ့ပိညတ်တော်တမန်တရားတိုင်းလိုက်ဆောင်ရှောက်နေဆိုရင်သင်ဟာသစ္စာရှိတော်သူဖြစ်တယ်ပိညတ်တော်တို့ကိုစောင့်တော်သူဖြစ်တယ်
Eddie Akama, then the count or Jesiah Yama Eyade Sura, meet Dasu, Janja Mama Nunu Tutui. Yada upon my young yet in the Bima, meet Dasu, Yonji Chin the boat to Yon him hope and it, when ye the boat to Bima, count or Jesiah Yama meet Dasu Pio Shin, 8 say Yada Queen, Sat out Yada Queen, Toala Lushaya Queen Petas or count or Jesiah Yapit and Missouri. Hallelujah. A cool General Jamado go, Piatica, nothing at Domiago dream with me. Tu Dosura, tu Tango Japima, tu Zagago, not town that other meeting at 2 Dopset Wabi. Eddie 2 Dodi go, Papiode, not go and dream with me. Tu Zaga not town that Lupioda. Dosoda, not town be my 2 10 Pioda, then let some shout that will Dolo Pioda. Eddie Dodi go, Piaga Babiola, Nadi, not Dodo go dream with me. Eya go lenga pay me. Hallelujah. Eya so that aku mitasu song song lili janja mama ne ni ya piha eya pita lo. Hodonga du dan kang eya da be hout de. Da me tu yue kaut tha de lu ye lu ne ma yue kaut de lu ne ma tu bu shin lo. Hout la? Nga ti nga to mya go chwe mwe mi. Eya go le nga pay mi. Pyaut to go nga sha mi. Hala? Tu the ban ni do to go lightweight sound ke mi. Ayo jo do go a witness see me, ane do go masa me, su pure ashi do go ga, the ya thank you mo you, come ye me who, shin tower pam made of movie. Hallelujah. Piar him pionira. Tu do soda, she on crea can eat the set and a sang and a set on a second parley. Not do are, not the gat down with jabi mare, not home be man out to like the look. Any todo webora. Payat as a gata will not on be my jabima, go check the Lutuane the Toga, Payat Domo, Timbala Yonchi, Timbala winka, Payat Domo. How the no? She on Pura, me on Pura. That chow, ye jila canny tonsally and yes, set is such a go. To the quadrilla that Kama, Tawi, Piarkin, Ludone, and yet this she named Poya the Pipasi. Piro ye jila canny tonsally and ye chow goma. Nga todo ti tao mia, nien to ko mia po ma le yue mie de bien long tu a ya to kwe pya luen lie ne yue a be tu mia ma lai ma sha ja. To phie yue a chin to thain do thao ra phya a main do ko na thong cha lo a shin thao ra phya main do mu ti ga nga a tit shin ni tai to thain ma shi. Hala? A be to thain mia nga to do ko ma sha. To thain do ti nga to do ko ma chwe ma mwe. Go ta dream with the ping out todo, Lu ya cutting the tota yes Asia pit do jump, a chin to tango, taura pie a maid or not on jalo. Biochina a cuchema lolo se pastari, Turogo, Piaga to tango pure hola, pastari. Any to tangy got it, not to go matain not to the matrimu. Biochina got. Ay tore go, tamin to chwe ni yama mobu. Ay tore go, mong ni to chwe ni yama mobu. Ay tore ka le thing the lo thing ni yama mobu. Tinga, payam yam out or to win be ma, payaya biade do can be ma. Payaya biade do got below shibade, so be go ya attend to attend that will pian be ma, tai chwe nine that kama, count or two things pite. Hallelujah. Eddie a jado, payaya biade do pit that way, ma pip bemenebu. Ma pim ya bemenebu. Ma tia bemenebu go pure as a gaga. I no capato tamatiaga, natando a chini piamala pure that way. They no net piana assist be biade or canching at the new at the entire Sazia sat out pite. Hallelujah. Da jown piata king up your day. Not dodo gade. Not dodo go. Not do tiny and not do machumu, malay mashabu. Da jamo, que pia jari. Tota yedo Sazia pit to a jari soda. Go mammy yade, Sadan yet less sergeant can do yade, no shitching can do yade, Jia shouting can do yade, landware to yade, Eddie landware to the togo le, do take pit that pasta go down window mamimbu. Moo you tau sani that do tango le, and I'm a catch him boo. Chichim yet da surale, goga alagashi lo meow, a pacamero yet chichim yet da, that the king should play a chichim yet da ha, Jono Jamaro Boma. No tomorrow will be the Payarking. Then she no winning of Piaga de Labima. Ain't then she no winning of Piapatism she bene go dying to the power machine. Yun that a man named Pura. Hala, that chow,
ဖျားတခင်ကရေရကျေလ34အငယ်6ကိုမှာဒီလိုပဲပြောထားပါတယ်မိတ်ဆွေဟာလေလုယာပြီးတော့အရှင်ထာဝရဘုရားမိန့်တော်မူရေရကျေလအခန်းကြီး34အငယ်30အရှင်ထာဝရဘုရားမိန့်တော်မူသည်ကငါသည်တိုးထိန်တို့တစ်ဖက်၌နေ၏ကြောက်เสียအရန်ကောင်းတယ်ငါတိုးများကိုသူတို့၌ငါတောင်း၍တိုးထိန်အရာကိုနှုတ်မီငါတိုးထိန်တို့သည်နောက်တဖန်ကိုမကျွေးမွေးရကြငါတိုးများကိုသူတို့ပါဇက်မှငါနှုတ်၍နောက်တဖန်မကြိုက်မစားရကြဟာလေလုယာတိုးထိန်တွေကိုပါစတာတွေကိုပြောနေပြီထာဝရဘုရားရဲ့ဝိညာဉ်တော်ကရေကြည်လာအဖြစ် prophet ပြုနေတယ်တိုးထိန်တွေကငါတိုးတို့ကိုမရှာဘူးမကျွေးဘူးခြေထောက်တွေကိုလည်းပတ်တိမစီးပေးဘူးဒါကြောင့်မကျွေးမွေးဘူးဝဲပြလွတ်တဲ့တောသားရဲ့စားစရာဖြစ်အောင်လုပ်ကြတယ်ဒါကြောင့်ထာဝရဘုရားမိန့်တော်မူသည်ကငါတိုးတို့ကိုတိုးထိန်တို့ငါကတိုးထိန်ပါစတာတို့ဘက်မှာငါနေတယ်လို့မပြောတော့ငါကပါစတာတွေရဲ့တစ်ဖက်မှာနေတယ်လို့ပြောတယ်တိုးထိန်တို့ပြည့်များတဲ့တစ်ဖက်မှာနေတယ်သူတို့စီကနေငါတိုးတို့ငါပြန်တောင်းမယ်သူတို့ပါဇက်ထဲကနေငါနှုတ်ယူမယ်ဟာလားနောက်တဖန်ကိုမကျွေးမွေးရဤတိုးကလေးတွေအဖင်ရတော့အရာကိုကိုမစားမတော့ရတော့ဘူးလို့ပြောတာဟုတ်လားသူတို့ပါဇက်မှငါနှုတ်ရနောက်တဖန်မကြိုက်မစားရတိုးတွေကိုဖခင်သခင်ကအတင်းသားတွေကိုတင်တို့လက်ထဲကနေသူနှုတ်ယူလိုက်ပြီအတင်းသားတွေကိုသူတို့တင်တို့နှုတ်ကပတ်တော်ဝါစွာမကျွေးနိုင်ဘူးဘာဖြစ်လို့မကျွေးနိုင်တာလဲတင်တို့မကျွေးချင်တာလည်းမဟုတ်ပါဘူးဖခင်ဖွင့်ပြတဲ့အနေနဲ့ဆိုရင်ဗျာဒိတ်တော့မခံဘူးဖះနဲ့အစ်စ်မရှိဘူးဖះနဲ့ဒီလိုအစ်စ်မရှိဘူးဖះနဲ့သင်တို့ကြားမှာဒုကြီးကခွဲခြားနေတယ်ကိုယ့်ရဲ့အပြစ်တွေအားလုံးကဒါကြောင့်သင်တို့ဖះနဲ့အစ်စ်မရှိတဲ့အခါအတင်းသူအတင်းသားတို့ပြန်လဲတိုက်ကျွေးတဲ့အခါမှာတရားပဲပြတယ်တကိုးမပါသွားတဲ့အတွက်တကိုးကပဲအလုတ်လုတ်တာအဲ့တကိုးမပါသွားတဲ့အတွက်သင်တို့တရားဟောဘလောက်ကောင်းဘလောက်ပဲရည်စရာကောင်းဘလောက်ပဲဝမ်းမြောက်စရာကောင်းခဏလေးခွန်အားရအပင်မပေါက်ဘူးတကိုးမပါတဲ့အတွက်ဖြစ်တယ်ဟာလေလုယာတကိုးပါဖို့ရတဲ့တင်တန်ရှင်တော်ဝိညာဉ်တော်ဗတ္တိဇံကိုခံမှတင်တကိုးပါနိုင်မှာဖြစ်ပါတယ်ဟာလေလုယာရေကျေလ34အငယ်1 3အချင်းလူသားတင်ဒီဣတေလအမျိုးတိုးထိန်တို့တစ်ဖက်၌ပရောဖက်ပြု၍ဟောပြောရမည်တိုးထိန်တို့အားအရှင်ထာဝရဘုရားမိန့်တော်မူသောစကားကိုဆင့်ဆိုရမည်မှာကိုသာကျွေးမွေးသောဣတေလအမျိုးတိုးထိန်တို့သည်အမင်္ဂလာရှိကြ၏တိုးထိန်တို့သည်တိုးတို့ကိုမကျွေးမွေးရသလောတင်တို့သည်တိုးတို့ကိုစားကြ၏တိုးမွေးကိုဝတ်ကြ၏စူဖြိုးသောတိုးတို့ကိုလည်းတတ်ကြ၏တိုးရတွင်တိုးတို့ကိုမကျွေးမွေးပါသည်တကားဟာလေလုယာတိုးဆိုတာယုံကြည်သူအသင်းသားကိုခေါ်တယ်တိုးထိန်ဆိုတာပါစတာကိုခေါ်တယ်ကဲဒါဆိုလို့ရှိရင်ဖခင်သခင်ကအဲ့ပါစတာတွေကိုဘယ်လိုပြောထားလဲကိုအကျိုးကိုရှာပြီးကိုကျွေးမွေးတတ်တဲ့ပါစတာများကိုဆိုလိုပါတယ်ကိုအကျိုးကိုမရှာဘဲနဲ့ 100% နဲ့တိုးတွေအတွက်ပူဆွေးတော့ကရောက်နေတဲ့မျက်ရည်နဲ့ပေးဆက်နေတဲ့ဆူတောင်းပေးနေတဲ့နှုတ်ကပတ်တော်ဗျာဒိတ်တော်ကိုခံပြီးမှသူတပားကနားမလဲပေမဲ့ကိုကဖះနဲ့မှန်နေတဲ့ပါစတာများတဦးတယောက်မှမဆိုလိုပါအခုပြောနေတာဖះသခင်ပြောခိုင်းတဲ့ဟာကကိုအကျိုးကိုရှာပြီးမှကိုအတွက်ပဲကိုဝမ်းတထွားအတွက်ပဲကိုမိသားစုကောင်းစားအတွက်ပဲတခြားဖះတိုးထိတ်အရာကိုရိုက်ထားရတာနဲ့အတင်းသူအတင်းသားများအတွက်ဖះနဲ့အချိန်ပေးပြီးဖះရဲ့အတန်တော်ကိုမစောင့်တတ်သေးတဲ့ဖះရဲ့တကိုးတော်ကိုမရနိုင်သေးတဲ့ပါစတာများကိုဆိုလိုပါတယ်ရှင်ဒါကြောင့်ဖျားသခင်ကပြောတယ်ရေကျေလ34အငယ်4မှာအားနေသောသူတို့ကိုမဆကြနာသောသူတို့ကိုစေးမကုကြအယိုးကျိုးသောသူတို့ကိုအဝတ်နှင့်မစည်းကြသူတပားနှင်သောသူတို့ကိုလိုက်၍မဆောင်ခဲ့ကြပျောက်သောသူကိုမရှာကြအနိုင်ထက်ပြု၍ကြမ်းတမ်းစွာစီရင်ကြပြီးထိန်းသောသူမရှိသောကြောင့်သူတို့သည်ကွဲပြားကြ၏ကွဲပြားလက်နေသောအခါခတ်သိမ်းသောတောသားရဲ့စားစရာဖြစ်ကြ၏ဟာလေလုယာအခုယုံကြည်သူတွေမြောက်များစွာအသင်းသူသင်းသားတွေမြောက်များစွာဘယ်ဘဝရောက်နေတာလဲအခုရေကျေလ34အငယ်4-5နေရာမှာရောက်နေတယ်အားနေသောတိုးဆိုတာအားနေသောအသင်းသားကိုမဆကြဘူးပါစတာတွေကတဲ့ပြောနေတယ်နာတော်တို့ကိုစေးမကုကြဘူးဟာလားနာတော်တို့ကိုစေးမကုကြဘူးဆိုတာ
တင်းကိုအဲ့နာတော့တိုးတွေကို appointment ကိုယူပေးပြီးမှစေခန်းကိုပို့ခိုင်းနေတာမဟုတ်ဘူးနှုတ်ကပတ်တော်တမန်တရားနဲ့ဖယားရဲ့ဘုံတကုန်းနဲ့မကုပေးတာကိုပြောနေတာဖြစ်တယ်ဟာလေလုယာတင်းတို့အခုလုံနေတာတွေကပါစတာတွေတော်များများပါစတာတွေကဖယားကိုချစ်ကြတယ်အထက်ကတကုန်းမရတဲ့အတွက်လူမျက်နှာကိုရှာပြီးမှလူတွေကလည်းပါစတာတွေကိုဘလို့ရှာတာလဲငါ့ကို appointment ပို့ပေးနိုင်မဲ့ပါစတာအင်္ဂလိပ်စကားနဲ့အပြတ်ပြောပေးနိုင်မဲ့ပါစတာစကားပြန်ပေးနိုင်မဲ့ပါစတာကိုအသင်းသားပါစတာအတွက်ရွေးနေတဲ့အသင်းသူအသင်းသားတွေအများကြီးရှိတယ်ဟာလေလုယာဖခင်ရဲ့ဝိညာဉ်တော်တကုန်းနဲ့ပြည့်ဝတဲ့ပါစတာအိုးကိုဘာမှဟွာမဖြစ်ချင်တဲ့ဖခင်နဲ့အစစ်မိပြီးမှငါတို့အတွက်ကောင်းကြီးခံပေးတဲ့ပါစတာကိုရှာရအောင်လို့ပြောတဲ့အသင်းသူအသင်းသားကတရားမှာ5 ယောက်မရှိဘူးဟာလေလုယာတယောက်တောင်ရှိမလားမသိဘူးဒါကတော့ဖျားပဲသိတယ်ကျမတော့မတွေ့ခဲ့ဘူးမတွေ့ဘူးဆိုမတွေ့ဘူးဟာလေလုယာ USA မှာဒါကြောင့်ဖျားသခင်ကပျောက်တော့အဝိနဲ့မစည်းကြဘူးအယိုးကျိုးတော်တိုးတို့ကိုအဝိနဲ့မစည်းကြဘူးသူ့တပားနင်တော်တိုးတို့ကိုလိုက်ရွက်မဆောင်ခဲ့ကြဘူးပျောက်တော်တိုးများကိုမရှာကြဘူးပျောက်ဆုံးဝိညာဉ်အတွက်ဟာလားပျောက်ဆုံးဝိညာဉ်အတွက်ကျွန်တော်ကျမတို့ဘလောက်ထိအစာရှောင်ပြီးဆူတောင်းခဲ့ပြီလဲပျောက်ဆုံးဝိညာဉ်တဲ့အတွက်ဖယားနဲ့အစစ်မိပြီးမှဆူတောင်းတဲ့အခါမှာဖယားရဲ့ဗျာဒိတ်တော်အတန်ဘလောက်ကြားခဲ့ပြီလဲဟမ်ဖယားသခင်ပြောတာဖြစ်ပါတယ်မိတ်ဆွေဟာလေလုယာဟာလေလုယာဖယားသခင်ကသူ့ရဲ့သားသမီးတွေကိုသူတပားကဲ့ရတာမကြိုက်ဘူးသူတပားနေရတဲ့အရာမကြိုက်ဘူးဒါပေမဲ့ကိုအခုယုံကြည်သူသားသမီးများသူတပားရှုံချစရာပဲဖြစ်တယ်သူတပားကကိုကြည့်ပြီးအလင်းလင်းသွားဖို့ရဘာမှမရှိသေးဘူးဘာဖြစ်လို့လဲကိုတိုင်ကိုကသူလောကီသားတွေစားတယ်လို့စားလောကီသားတယ်လို့ဝက်တယ်လို့ဝက်လောကီသားနဲ့တဒန်းတဲ့ဖြစ်နေတာလောကီသားမယုံကြည်သူတွေနဲ့ကိုနေထိုင်စားတောက်တာနဲ့ခွဲခြားလို့တောင်မရသေးတဲ့ယုံကြည်သူကိုဖခင်ကဘလို့ကောင်းကြီးပေးလို့ရမှာလဲဟာလေလုယာဖခင်ကသူရွေးကောက်ထားတဲ့သားသမီးကိုသူ့တပားနဲ့ခြားနာပါမစင်ကြဲသောအရာကနေတင်ထွက်ခဲ့ပါဟာလားတင်းရဲ့ဖြောင်းမှချင်းအဖြစ်တင်ဟာငါအသားဖြစ်မယ်ငါလည်းတင်ပါဖြစ်မယ်လို့ပြောတဲ့ဖခင်အဲ့လိုပြောတဲ့ဖခင်ကိုတင်ကအခုချိန်ထိကျမတို့အခုချိန်ထိမယုံကြည်သူသာသနာ့ပလူနဲ့အဝတ်စားလဲသူစားတောက်တာလဲသူဟာလားပြောဆိုတာလဲသူဘယ်အလင်းကိုကြည့်ပြီးမှသူတပားကအသက်ရှင်တဲ့ဖခင်ကိုမြင်ပြီးမှကိုယ့်ရဲ့ဖခင်ကိုချီးမွမ်းကိုးကွယ်နိုင်ပါလေဟာလေလုယာဒါကြောင့်ဖခင်သခင်ကရေကျေလအခန်းကြီး34အငယ်4-5မှာပြောထားတဲ့မိတ်ဆွေအာနဲ့တော်တို့ကိုမမဆကြဘူးတဲ့နာတော်တို့ကိုစေးမခုကြဘူးတဲ့အယိုးကျိုးတော်တို့ကိုအဝိနဲ့မစည်းကြဘူးတဲ့သူတပားနင်တော်တို့ကိုလိုက်ရွက်မဆောင်ခဲ့ကြတဲ့ပျောက်တော်သူများကိုမရှာကြဘူးတဲ့ပျောက်ဆုံးဝိညာဉ်များကိုမရှာကြဘူးဟာလားပျောက်ဆုံးဝိညာဉ်များအတွက်အဖို့ခမပေးသေးဘူးကိုပေးတဲ့အတဘောတရားနဲ့2 ရက် 3 ရက်တပတ်လောက်ပေးတာလေးနဲ့လဲတာဝန်ကျေပြီလို့ကိုမထင်ပါနဲ့ဟာလားတာဝန်ကျေတဲ့သိုးထိန်တွေကိုမပြောဘူးတာဝန်မကျေတဲ့သိုးထိန်တွေကိုဖခင်ကကျမတို့ကိုတုံးပြီးပြောနေတာဖြစ်တယ်ဒါကပြောကြွေးတာမဟုတ်ဘူးအချိန်ရှိတယ်အသက်ရှင်နေသေးတယ်ခန္ဓာစိတ်ဝိညာဉ်အသက်ရှင်နေတဲ့အခါမှာဒူးထောက်လက်မြောက်ပြီးဖခင်ရှေ့မှာတောင်းပန်ဖို့ဖြစ်တယ်တိုးဝင်ဖို့ဖြစ်တယ်ဟာလေလုယာတိုးတို့သည်ကျမ်းတမ်းစွာစီရင်ကြပြီးအနိုင်ထက်ပြု၍ကျမ်းတမ်းစွာစီရင်ကြပြီးဟုတ်လားစီရင်ကြပြီးတိုးထိန်သူမရှိတော့ကြောင့်တိုးတို့သည်ကွဲပြားကြတယ်တိုးတွေကိုအသင်းသားတွေကိုကောင်းမွန်စွာဖခင်ရဲ့နာမတော်ဖခင်ရဲ့အလိုတော်နဲ့အညီသေချာစွာထိမ့်သိမ့်ဗျာဒိတ်တော်နဲ့စစ်ပြီးအားပေးနှုတ်ကပတ်တော်တိုက်ကြွေးထိမ့်သိမ့်တော်သူမရှိတဲ့အတွက်တိုးတွေကအသင်းသူအသင်းသားတွေကပြန့်ကွဲကြတယ်ပြန့်ကွဲသွားတဲ့အခါမှာတောသားရဲစားစရာဖြစ်တယ်ဆိုတော့တောသားရဲဆိုတာစာတန်လူစီဖာနဲ့တကွအပေါင်းအပါများကဒီလိုခန္ဓာကိုဝါမျိုးသွားတာတင်မတွေ့ရပေမဲ့ဝိညာဉ်တွေအကုန်လုံးချုပ်နှောင်ခံရပြီမမြင်နိုင်ဘူးမကြားနိုင်ဘူးနားမလည်နိုင်ဖို့ရအတွက်တောသားရဲစားစရာဖြစ်နေကြဝိညာဉ်ထဲမှာအစားခံနေရပြီဟာလေလုယာရေချေလာအခန်းကြီး34အငယ်4-5မှာပြောပါတယ်မိတ်ဆွေဒါကြောင့်မို့ဖခင်ကဘာပြောလဲဆိုရင်ရေချေလာအခန်းကြီး34အငယ်37မှာငါဤကျစ်စားရအရ၌ရှိသောငါတို့တင်တို့သည်လူဖြစ်ကြ၏ဟောဖ
ဖျားခင်ဘာဖြစ်လဲတိုးဆိုတာလူဖြစ်တယ်ဟလာငါဤကျစားရရ၌ရှိသောငါတိုးတို့တင်းတို့သူလူဖြစ်ကြ၏ငါတီလဲတင်းတို့ဤဖျားခင်ဖြစ်သည်ဟုအရှင်ထောက်ရဖျားမိန်တော်မူပြောချင်တာဖျားရဲ့စကားကိုနားထောင်တဲ့လူကိုဖျားကငါတိုးလို့ခေါ်တယ်အဲ့ဒီနားမထောင်တဲ့လူကိုတိုးတွေငါတိုးတွေဒါပေမဲ့ငါရဲ့ကျစားရရမှရှိတဲ့ငါတိုးတို့ဆိုတာသူ့ရဲ့စကားကိုနားထောင်ပြီးသူ့နောက်လိုက်တဲ့လူကဖျားသခင်တိုးအစစ်တိုးအမှန်ဖြစ်တယ်အဲ့ဒါကြောင့်မို့ငါဤကျစားရအရ၌ရှိသောငါတိုးတို့တင်တို့ဒီငါဤလူဖြစ်ကြ၏လို့ဝန်ခံတာဖျားသခင်တင်တို့ဤဖျားသခင်သည်အရှင်ထာဝရဖျားမိန့်တော်မူ၏လို့ပြောတာဟာလေလုယာဒါကြောင့်ယေရမိအနာဂတ်ကျမ်းအခန်းကြီး30အငယ်27မှာဗာပြန်ပြောထားလဲဆိုရင်အကြောင်းမူကားတိုးထိန်တို့သည်တလိษံတဘောရှိ၍ထာဝရဘုရားကိုမရှာဖွေသောကြောင့်အကြံမမြောက်ရကြတိုးစုအပေါင်းတို့သည်အရရက်တို့ကွဲပြားရကြ၏ဟာလေလုယာဘုရားရှင်ပြောချင်တာကဘာကိုပြောနေပြီလဲယေရမိအားဖြင့်တိုးထိန်တို့ကိုဘုရားသခင်ကဘလို့အနာဂတ်ပြုထားလဲဆိုရင်သူပြောနေပြီတိုးထိန်တွေကတဲ့တလိษံတဘောရှိတယ်တဲ့ဘာဖြစ်လို့လဲဆိုရင်ထာဝရဘုရားကိုမရှာကြဘူးတဲ့တိုးထိန်တွေကဟုတ်လားတိုးထိန်တွေကတဲ့တလိษံတဘောရှိတယ်တဲ့ထာဝရဘုရားကိုမရှာကြဘူးတဲ့ဘာကိုရှာကြတာလဲထာဝရဘုရားကိုမရှာဖွေတော့ကြောင့်ငါတိုးထိန်နေအကြံမမြောက်ရဘူးတဲ့ဟုတ်လားတိုးစုအပေါင်းတို့ဒီအရရက်တို့ကွဲပြားကြ၏သူတို့အကြံမမြောက်တဲ့အတွက်သူတို့တိုးတွေသူတို့ပေးထားတဲ့သူတို့ရဲ့အတင်းသားတွေအရရက်ကွဲပြားရကြတယ်ဘာဖြစ်လို့ကွဲပြားရကြတာလဲဆိုရင်ထာဝရဘုရားကိုမရှာတဲ့အတွက်ဖြစ်တယ်ဟာလေလုယာသူတို့အခုချိန်ထိတော်များတိုးထိန်ပါစတာတွေထာဝရဘုရားရဲ့မျက်မှောက်တော်လည်းမသိဘူးထာဝရဘုရားဘလို့ရှာရမှာမှလည်းမသိသေးဘူးဟာလေလုယာအဲ့ဒါကြောင့်ဘာဖြစ်တာလဲအကြံမမြောက်ရကြဘူးလို့ယေရမိအခန်းကြီး30အငယ်27မှာအပြတ်ပြောထားပါတယ်မိတ်ဆွေဟုတ်ပြီယေရမိအခန်းကြီးနဲ့အငယ်ခွန်ကိုယေရမိအခန်းကြီးနဲ့အငယ်ခွန်ကိုမှာဝပြောတော်ပြီအတိအနံစီဥစီကြီးကိုစားစေခြင်းငါတင်တို့ကိုငါဆောင်သွင်း၍တင်တို့သည်ဝင်စားသောအခါငါပြည်ကိုညစ်ညူးစေ၍ငါ၏အမွေကိုယွန်ရှာပွဲဖြစ်စေကြသည်တကားဟာလေလုယာဇေဘရဟိတ်တို့ကထာဝရဘုရားသည်အဘယ်မှာရှိတော်မူသနည်းဟုမမေးကြတဲ့ဟာလေလုယာပြောနေပြီထာဝရဘုရားသည်အဘယ်မှာရှိတော်မူသနည်းလို့ဇေဘရဟိတ်တွေကလည်းမမေးကြဘူးတဲ့ဒါဘုရားကသိလို့ယေရမိအဖင်ပရောဖက်ပြုနေတာပြီးရင်ကျမ်းတတ်တို့သည်ငါ့ကိုမသိကြတဲ့ကျမ်းစာရာတတ်တာထာဝရဘုရားကိုမသိဘူးတဲ့ကျမ်းတတ်တွေကလည်းတင်းအုပ်တို့သည်ငါ့ကိုပြစ်မှားကြ၏ဟာလေလုယာတော်ထိုင်းနဲ့တင်းအတင်းသားကိုအုပ်တဲ့သူကလည်းကိုအုပ်ပြီးဖရားရဲ့အလိုတော်ဖရားတန်ရှင်တော်ဝိညာဉ်တော်ဖျောက်အခွင့်မပေးတဲ့အတွက်ဘဒုကိုပြစ်မှားရရောက်တာလဲထာဝရဘုရားကိုပြစ်မှားရရောက်တဲ့အတွက်အခုလိုပြောတာဟာလေလုယာပရောဖက်တို့သည်ဘာလကိုအမိပြုလက်ဂျေဇုမဲ့တော်လမ်းသို့လိုက်ကြ၏ဟလားအခုခါမှာဘာလဆိုတာအခုခါမှာမရှိပေမဲ့ပရောဖက်တို့ကဘာကိုအမိပြုတာလဲဖျားခင်ဖွင့်ပေးတဲ့ဝိညာဉ်ပညာလားလောကဖျားဖွင့်ပေးတဲ့စာတန်ပညာလားမသိဘူးဖွင့်သမျှမြင်သမျှဟောပြီးမှကိုယ့်အသက်တာမပြောင်းလဲဘူးအဲ့ဒီ prophet မျိုးကိုပြောတာအသက်တာပြောင်းလဲပြီးမှဖျားရဲ့အလိုတော်နဲ့အသက်ရှင်နေတဲ့ prophet ဆိုတာကျမ်းစာကိုဖတ်တဲ့လူသိတယ်ဘယ် prophet ကဘယ်ဖျားရဲ့အသက်တာနဲ့အသက်ရှင်နေတယ်သူ့ရဲ့အသက်တာဘယ်လိုလဲသင်ဖျားကပြောပြီးသားဟာလေလုယာဘာပြောလဲဖျားကငါအလိုတော်ကိုဆောင်တော်သူငါအလိုတော်ကိုမဆောင်တော်သူတင့်ကိုသိရတဲ့ခွင့်ပေးမယ်လို့မာလခိထဲမှာပြောပြီးသားဒါကြောင့်တင်နှုတ်ကပတ်တော်နဲ့အညီထိုခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားနဲ့အစစ်မိနေရင်ဤသူသည်ထာဝရဘုရားရဲ့အလိုကိုဆောင်တော်သူဖြစ်တယ်လို့မဖြစ်တယ်လို့တင်သိကိုသိရတယ်ဟာလေလုယာထို့ကြောင့်တင်တို့ဤသားသမီးများကိုငါစစ်ကြောမည်ဟုထာဝရဘုရားမိန့်တော်မူ၏ဟာလေလုယာဇေဘရဟိတ်တွေပရောဖက်တွေကျမ်းတတ်တွေကိုထာဝရဘုရားကပြောနေတယ်ထာဝရဘုရားရဲ့အလိုတော်နဲ့အညီအသက်မရှင်သောဇေဘရဟိတ်တို့ကျမ်းတတ်ပုဂ္ဂိုလ်တို့တင်းအုပ်တို့ပရောဖက်တို့ကိုဘုရားသခင်ပြောနေတယ်တင်တို့သားသမီးများကိုငါစစ်ကြောမည်ဟုထာဝရဘုရားမိန့်တော်မူ၏
ဖျားခင်ရဲ့အလိုတော်နဲ့အညီအသက်မရှင်တဲ့ပါစတာတွေဖျားခင်နှုတ်ကပတ်တော်တရားနဲ့မညီကျမ်းစာကိုတတ်ပေမဲ့အသက်မရှင်တဲ့သင်းအုပ်တွေကျမ်းတတ်ပုဂ္ဂိုလ်တွေကျမ်းစာကိုတတ်ပြီးမှသိပြီးမှအသိလေးနဲ့ပဲကျင့်နဲ့နေပြီးမှကြိုက်တယ်လို့နဲ့အသက်ရှင်နေတဲ့ကျမ်းတတ်တွေဗျာတဲ့ယူပါယုံကိုမြင်ပြီးမှဖယားရဲ့အလိုတော်မရှိဘဲနဲ့ပြောနေဟောနေတဲ့ prophet တွေတင်းတို့ရဲ့သားသမီးများကိုငါစစ်ကြောမည်ဟုထာဝရဘုရားမိန့်တော်မူတယ်။ဟာလေလုယာယေရမိအနာဂတ်ကျမ်းအခန်းကြီးနဲ့အငယ်ခွန်9ဖြစ်ပါတယ်။ဟာလေလုယာဝါပြောတော်ပြီးအတိနံစီဥစီကြီးကိုစားစေခြင်းငါတင်းတို့ကိုငါဆောင်သွင်း၍တင်းတို့သည်ဝင်စားသောအခါပြည်ကိုညှဉ်းညူးစေ၍ငါ၏အမွေကိုယွန်ရှာပွဲဖြစ်စေကြသည်တကား။အဲ့ဒါပြောချင်တာကတင်းတို့သည်ဟိုတုန်းကဘဝနဲ့ချမ်းသာတဲ့ဘဝကိုငါပေးတယ်တင်းတို့ကိုကောင်းသောအစားအစာကောင်းသောနေစရာကောင်းသောနိုင်ငံကိုငါပို့ပေးပြီးပြီဒါပေမဲ့နင်တို့ဝင်စားတယ်ဒါပေမဲ့ငါရဲ့ပြည်ညညူးစေခြင်းကနင်တို့ပြုတယ်ငါရဲ့အမွေတွေကိုငါယွန်ရှာဖို့ရပြုတယ်လို့ပြောတာဘသူတွေကိုပြောတာလဲဟာလေလုယာကိုဖယားရဲ့အလိုတော်နဲ့အသက်မရှင်သေးတဲ့လူတိုင်းအတွက်ဖြစ်တယ်အသက်ရှင်တဲ့ဖယားရဲ့နာမတော်ကိုရှုံချတော်သေးတော်သူဘုံမပေးတတ်သေးတော်သူတမန်တရားနဲ့အညီအသက်မရှင်နိုင်သေးတော်သူကိုယ်သဘောနဲ့အသက်ရှင်နေတော်သူတိုင်းအတွက်ဖြစ်တယ်အဲ့ဒီပါစတာများအတွက်အဲ့ဒီကျမ်းသက်ပုဂ္ဂိုလ်များအတွက်အဲ့ဒီတင်းအုပ်များအတွက်အဲ့ဒီ prophet များအတွက်ဖြစ်တယ်ဆိုတာယေရမိအခန်းကြီးနဲ့အငယ်ခွန်9ကနေတမန်တရားကနေယေရမိအားဖြင့်အနာဂတ်ကျမ်းပြုထားတယ်ကျမပြောတာမဟုတ်ဘူးကျမရဲ့နှုတ်ကိုသုံးပြီးမှအခုမသိသေးတဲ့ကိုတိုင်ကောင်းတယ်ထင်ပြီးကြိုက်တယ်လို့အသက်ရှင်နေတဲ့လူတွေအတွက်ဖြစ်တယ်ဟာလေလုယာအကုန်လုံးနားလည်တော့ညံကိုထာဝရဘုရားရဲ့ဝိညာဉ်တော်သည်ဖွင့်ပြပါစေယေရမိအနာဂတ်ကျမ်း23အငယ်1ကနေ4ယေရမိအနာဂတ်ကျမ်း23အငယ်1ကနေ4ထာဝရဘုရားမိန့်တော်မူသည်ကငါထံမှချစ်စားသောသိုးတို့ကိုဖြစ်စည်း၍အရရတို့ကွဲပြားစေသောသိုးထိန်တို့သည်အမင်္ဂလာရှိကြ၏ဟာလေလုယာထာဝရဘုရားကိုသိတဲ့သင်သားတွေထာဝရဘုရားကိုယုံကြည်တဲ့အသင်းသားတွေဒါပေမဲ့တဲ့အဲ့ဒီအသင်းသားတွေကိုတဲ့သိုးထိန်တွေကအရရကွဲပြားစေတဲ့အတွက်အဲ့ဒီသိုးထိန်တွေဟာအမင်္ဂလာရှိတယ်တဲ့ဟာလေလုယာထို့ကြောင့်ဣတေလအမျိုးဤဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကငါဤလူတို့ကိုကျွေးမွေးရသောတိုးထိန်တို့အမှုမှာသင်တို့သည်ငါဤတိုးစုကိုမပြုစုအရရတို့ကွဲပြားစေ၍နင်ထုတ်သောကြောင့်သင်တို့ပြုသောဒုစရိုက်အပြစ်ကိုသင်တို့အပေါ်မှာငါတက်ရောက်စေမည်ဟုထာဝရဘုရားမိန့်တော်မူ၏တိုးတို့ကိုမပြုစုဘူးအရရကိုကွဲပြားစေတဲ့အတွက်သင်တို့လှုပ်တဲ့လှုပ်ရက်တွေအားလုံးကိုပါလဲသင်တို့ပြုသောဒုစရိုက်အပြစ်ကိုသင်တို့အပေါ်မှာငါပြန်လဲတက်ရောက်စေမယ်လို့ထာဝရဘုရားရဲ့ဝိညာဉ်ကမြင်တဲ့အတွက်ကိုအားဖြင့်အသင်းတော်ကိုပြိုကွဲသွားလားကိုအားဖြင့်အသင်းသားတွေကွဲလွင့်သွားလားကိုအားဖြင့်ဘာဖြစ်သွားတယ်လဲအဲ့ဒီတိုးတဲ့အဲ့ဒီလူကိုငါဘယ်လိုလုပ်မယ်လို့ပြောလဲသင်တို့ပြုတ်သောဒုစရိုက်အဖြစ်ကိုသင်တို့အပေါ်မှာငါတက်ရောက်စေမည်ဟုထာဝရဘုရားမိန့်တော်မူ၏ဒါတအားကြောက်စရာကောင်းတယ်နော်မိတ်ဆွေဟာလေလုယာတဖန်မိန့်တော်မူသည်ကငါဤတိုးစုကိုငါနှင်ထုတ်သောပြည်ရှိသမျှတို့၌ကြံကျွန်းသောတိုးတို့ကိုငါစုဝေး၍နေရင်ပြည်တိုးချံတို့တဖန်ငါဆောင်ခဲ့အောင်မည်သူတို့သည်လည်းတားပွား၍များပြားကြလိမ့်မည်သူတို့ကိုကျွေးမွေးသောတိုးထိန်တို့ကိုသူတို့အပေါ်မှာငါခန့်ထားသဖြင့်သူတို့သည်နောက်တဖန်ကြောက်ချင်းထိတ်လန့်ခြင်းမရှိရကြဆုံးမခြင်းလည်းမခံရကြဟုထာဝရဘုရားမိန့်တော်မူ၏ထာဝရဘုရားနဲ့အဆက်ရှိပြီးမှထာဝရဘုရားရဲ့တန်ရှင်သောဝိညာဉ်တော်နဲ့အတူအသက်ရှင်တဲ့တိုးထိန်အသက်ရှင်တဲ့သင်းအုပ်တွေအကုန်လုံးကိုဘုရားသခင်ကသူ့တိုးတို့ကိုအုပ်ခိုင်းမှဖြစ်တယ်ကိုအသင်းအုပ်အသင်းသားလောကပညာရပြီးမှလူကခန့်ထားတဲ့ဘွဲ့တွေနဲ့အရာတွေကိုဘုရားကအကုန်နှုတ်ပြမှာဟာလေလုယာနှုတ်မှာငွေကိုချက်တကက်တို့ရွှေကိုချက်တကက်တို့အချွတ်ခံပြီးမှဒီနေရာကိုရောက်မှာဟာလေလုယာဒါကျမပြောတာမဟုတ်ဘုရားကပြောတာကျမကိုဖွင့်ပြတာဟာလေလုယာကျမတို့နှုတ်ကိုသုံးပြီးပြန်ပြောတာဖြစ်တယ်ဒီလောကပညာဘွဲ့တွေကိုရပြီးမှအသင်းသားတွေကိုအထက်ကတကိုးကိုမရဘဲနဲ့အသင်းသားတွေကိုအုပ်နေတဲ့တိုးထိန်တွေကိုပြောတာသူချစ်တယ်မမုန်းဘူးဒါပေမဲ့သူ့ရဲ့တမန်တရားနဲ့အညီအသက်ရှင်စေခြင်းနဲ့သူ့အစီကိုပြန်ရောက်မဲ့တိုးထိန်တို့ရွှေကိုချွတ်တကက်တို့ချွတ်မယ်ငွေကိုချွတ်တကက်တို့ချွတ်မယ်လို့ပြောတယ်ဟာလေလုယာ
ယေရမိအခန်းကြီးအနာဂတ်ကျမ်း23အငယ်1ကနေလေအခုယေရမိအခန်းကြီးလေးအငယ်20အကယ်စင်စစ်ငါဤလူတို့သည်ထိုင်းမှန်၍ငါကိုမတိကြမိုက်တော်သူငယ်ဖြစ်ကြ၏ဉာဏ်မရှိကြမကောင်းသောအမှု၌လိမ်မာကြ၏ကောင်းသောအမှုတို့ကိုမပြုတတ်ကြငါဤလူလို့ပြောတဲ့ခါမှာဘုရားသခင်ကိုယုံကြည်သူသားသမီးများကိုပြောတာဘုရားသခင်ရဲ့လူအဖြစ်မှာရောက်နေပြီဖြောင့်မတ်တော်သူနေရာရောက်နေပြီဒါပေမဲ့ဘာဖြစ်နေကြလဲငါဤလူတို့သည်ထိုင်းမှန်၍ငါကိုမတိကြဘူးမိုက်တော်သူငယ်ဖြစ်ကြ၏ဉာဏ်မရှိကြဘူးမကောင်းသောအမှုမှာလိမ်မာကြတယ်ကောင်းသောအမှုကိုမပြုတတ်ကြဘူးတဲ့ဟာလေလုယာဖခင်ရဲ့အလိုတော်ကိုကြတော့မဆောင်တတ်ကြဘူးဖခင်ရဲ့အလိုတော်မဟုတ်တဲ့ဘက်မှာလိမ်မာယဉ်ကျေးကြတယ်လို့ပြောတာဖြစ်တယ်မိတ်ဆွေယေရမိအခန်းကြီး4အငယ်20ဖြစ်ပါတယ်ယေရမိအခန်းကြီး3အငယ်15ငါသည်နှစ်သက်သောသူတို့ကိုတင်းအုပ်အရာ၌ခံထား၍သူတို့သည်ဉာဏ်ပညာနှင့်ပြည့်စုံတဲ့တင်တို့ကိုအုပ်ချလိမ့်မည်အဲ့ဒါဘာကိုပြောတာလဲမိတ်ဆွေထာဝရဘုရားရဲ့အလိုတော်နဲ့ညီအသက်ရှင်ပြီးမှနှုတ်ကပတ်တော်တမန်တရားတိုင်းစောင့်ရှောက်ပြီးမှဖခင်ရဲ့ဗျာဒိတ်တော်ကိုခံတဲ့ဖခင်နဲ့အစစ်ရှိတဲ့ဖခင်ရဲ့တဒံတော်ကိုမြင်ပြီးအတန်တော်ကိုကြားတဲ့ယုံကြည်သူသားသမီးများကိုအထက်ကတကိုးကိုရပြီးမှအဲ့ဒီသားသမီးများကိုဖခင်သခင်ကနှစ်သက်တယ်အဲ့ဒီလူကိုဗာပြောလဲငါသည်နှစ်သက်တော်သူတို့ကိုတင်းအုပ်အရာ၌ငါခံမည်ပြောချင်တာကအသင်းတော်မှာအသင်းသားတို့တွားအောင်မှတင်းအုပ်မဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်လည်းပြုတ်ဝပြီးဖခင်သခင်ခိုင်းတဲ့အမှုကိုသူပြောလိုက်တိုင်းမှာအောင်မြင်ပြီးမှအသီးပွင့်ရနေတဲ့အသင်းသူတင်းသားကိုသိမ့်ပိုက်နေတဲ့တင်းအုပ်ဖြစ်တယ်ဟာလေလုယာအဲ့ဒီလူကို तू ကငါနဲ့တက်တော်သူကိုတင်းအုပ်အရာမှာငါခတ်မယ်ဆိုပြီးဖခင်ကြောင့်ပိတ်မှန်တော်ကြီးကိုခန့်ပလိုက်မှာမဟုတ်ဘူးဟုတ်လားအရက်မှာဖခင်စကားအတိုင်းသွားပြီးမှဘယ်နေရာမှာပဲဖြစ်ဖြစ်ဖခင်ရဲ့အတန်ဟုတ်ကဲ့ဆိုပြီးမှလိုက်လောက်တတ်တယ်လို့ तू ခန့်မယ်ခန့်တဲ့ခါသူ့ရဲ့နှုတ်ကိုသုံးရင်အတင်းသားတွေကိုရမယ်အဲ့ဒီလိုငါခန့်တဲ့တင်းအုပ်ဖြစ်တယ်လို့ဖခင်ကတာဝန်ယူတယ်ယေရမိအခန်းကြီး3အငယ်15ဟာလေလုယာယေရမိအခန်းကြီး3အငယ်15မှာပြောထားတဲ့အရာကအခုဘုရားသခင်ရဲ့တမန်တွေနှုတ်ကပတ်တော်ဘုရားသခင်ရဲ့အထက်ကတကိုးကိုခံပြီးမှဘုရားပြောခိုင်းတဲ့အတိုင်းပြောတဲ့လူတော်တော်များများဖြစ်တယ်တတိမောသေအခန်းကြီး4အငယ်14ဗျာဒိတ်တော်ကိုခံ၍သင်းအုပ်များတို့သည်လက်တင်ချင်းနှင့်တကွသင်၌အပ်ပေးသောဆုကျေးဇူးကိုမပြုစုဘဲမနေနဲ့ဘုရားသခင်နဲ့အစစ်ရှိပြီးဘုရားသခင်ရဲ့မျက်နှာတော်ရတဲ့သင်းအုပ်များဗျာဒိတ်တော်ကိုခံတဲ့တင်းအုပ်များတင်းတို့ကိုလက်တင်စုတောင်းပေးတဲ့အခါမှာအဲ့ဒီအကျိုးကိုမပြုစုဘဲမနေနဲ့အဲ့ဒါဖရားရဲ့တကူပါတယ်ဗျာဒိတ်တော်ခံရတယ်လေဖရားသခင်ရဲ့တကူပါတယ်အဲ့ဒီပါစတာအဲ့ဒီတင်းအုပ်ကတင်းတို့ကိုလက်တင်ပြီးစုတောင်းပေးတဲ့စုဂျေဇုတွေကိုမပြုစုဘဲမနေနဲ့အဲ့ဒီပါစတာကတင်းဟာဖရားသခင်ကကောင်းကြီးပေးပါစေတင်းဒီဆိုပြီးမှသူကတင်းတို့ကိုလက်တင်ပြီးစုတောင်းကောင်းကြီးပေးနှုတ်မွတ်လိုက်တဲ့အရာကိုတင်းမှတ်ထားပြီးမှအဲ့ဒီအတိုင်းရက်တည်နိုင်ဖို့ရတဲ့ဖခင်မှာပြန်စုတောင်းပါမပြုစုပဲမနေနဲ့လို့တိမောသေအခန်းကြီးလေးအငယ်14ကနေပြောထားပါတယ်မိတ်ဆွေပြီးတော့မဿဲအခန်းကြီး23အငယ်73လျှို့ဝှက်သောကျမ်းပြုစရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်၏တကားကိုလူတို့ရှေ့မှပိတ်ထား၍မိမိတို့လည်းမဝင်လိုသောသူကိုလည်းစီးတားကြ၏အဲ့ဒါကကောင်းကင်နိုင်ငံရဲ့တကားကိုအခုလိုမျိုးသွားဖွင့်ဖို့တော့ရှိတာဆိုတာတော့ကြီးကိုမြင်ပြီးကောင်းကင်ကိုသွားဖွင့်ဖို့မဟုတ်ဘူးဒီလိုမမြင်ရဘူးဘယ်လိုမြင်ရမလဲတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ကိုတော်ရှင်စေလွတ်ထားတဲ့သူရဲ့ဟောပြောတဲ့တမန်တရားကိုနားမထောင်ဖို့ရတဲ့မတွားနဲ့အဲ့ဒီလူကသူယူဖြစ်တယ်ဆိုပြီးပိတ်ဆို့တဲ့ပါစတာကိုပြောနေတာဖြစ်တယ်ဟာလေလုယာကျမတို့ကဒီကျမ်းစာတိုင်းမြင်တတ်တယ်ကောင်းကင်နိုင်ငံကိုသွားမဲ့တကားကိုဘသူကလာဖွင့်ပေးလို့ငါကဘသူကိုတားမိလို့လဲလို့ထင်တဲ့ပါစတာတွေဟာလားအဲ့လိုမဟုတ်ဘူးထာဝရဘုရားရဲ့ဝိညာဉ်တော်တကိုးနဲ့ဟောကြားနေတဲ့ပါစတာတွေတင်းအုပ်တွေဖခင်သခင်သုံးနေတဲ့ဝိညာဉ်တော်တကိုးအရှိန်တကိုးနဲ့ပြောနေတဲ့တရားဟောချက်တွေကိုနားထောင်ဖို့ရအတွက်ပိတ်ပင်သားစီးတဲ့တင်းအုပ်တွေပါစတာတွေကိုပြောတာဖြစ်တယ်ဟာလေလုယာနားလည်နိုင်ပါမိကြောင်းဘုရားရှင်ရဲ့ဝိညာဉ်တော်တည်တင်တို့ကိုဖွင့်ပြပါစေကောင်းကင်တကားကြီးကိုဖွင့်တဲ့တော့ကိုကင်လာတဲ့လူကိုသားစီးတယ်လို့ကိုမမြင်နဲ့ငါဘု து အသားစီးလို့လေဟလာပါစတာတွေတင်းအုပ်တွေငါဘု து မှမသားစီးဘူးဟလာဒါပေမဲ့တင်ဝိညာဉ်တော်နဲ့ပြေဝတဲ့တရားဟောချက်တွေကိုနားထောင်မဲ့အသင်းသားတွေဝိညာဉ်တော်တကိုးအရှိန်ကိုတွန်းလောင်းခံနေရတဲ့ဗျာဒိတ်တော်ကိုခံနေတဲ့ပါစတာရဲ့နှုတ်မွတ်ခြင်းကိုနားထောင်မဲ့အသင်းသားတွေကိုတင်စီးသားမိသလားအဲ့ဒီပါစတာတွေကိုခေါ်တယ်မိတ်ဆွေဟ
Hallelujah. Kaungi nangango win met the gatos so ada would pure up it. Hallelujah. When you not go my pine kaungi nangama win yabu. Eddie when you not go na bete goose at the whole kind payarkin say look hard to go. Bait man or go see that hard a chain of pain and moon. I don't yet see sin and I don't pity. Nadoga baduma lemkan and boo. Ah. That they can't quit a chain a peso tade. Elo lu pasta de go kaungi nang the go peso that do look piaga pure up it may Hallelujah. Hallelujah. Nale and I'm jumping actually winning or the Pimpia Basi. Hobby. You were thought champion see a party shadow, they know the arming la shijai, a chamuga, mosoma and go lu you things are you, a pimapo saging a she, jashes or patanas gago, yuta chai, told out tayo jiswa do dango kanya jalatan, Biochina, shinshinly babe, that live with Adima Babau, mosoma de, hala. Eddie Lodio, go a chance at that happy me Makuni, Mapema, Mapu Sudade, Hala, and I go solo that pit. Hallelujah. Liu with thought, champions a party shadow, Tino, the arming la shijai, a jamuga, Ludaya go being Bata, twinching a gong jam ye jump, Pale, Bata, twin, ye tudo, the mimido, tenasa, dong yet up his jai. At a Biochina wole, Hallelujah. Bago Biochinale, Ludaya go a dinner go wimpo. Angamaya, do tenga, you be my, you be my bada, go a dinner or do like that. Go a dinner, pibida, net to an to pitching up here, Allah, Piajan 10 go a dinner, bibi. Go a let come swat the yago between Ibu, go a dinner, uye to dore, ada net not needed do go. Go ya dinner go nasa, don't yet to be ma. Nedelo pure at dita yapipare. Hallelujah. Go, mean that I'll mean jabasi. Bega lade, I don't attain not have win mahala, Joso that wimpy in Pidwabi. Beno capato tamatiana below attention at the yard in a few superior mesodamashu, bata twin pobe, a ludo she did. Attain that to pobe, a ludo she did. Eddie ludego, you with the jump you see a party shadow tino the arming la shija, a jamuga lutia go bata twin ching aswa. Go yet attain of them a bata twin like that. Hala, attention at piano below may se pia meso, go and yampina mamido, a pino, the time pit halida, at a nasa dong a yellow pura. Hallelujah. Mata canyon a settle again a settle. You were thought champion see a party shadow, they know the arming la shijai. A jamuga, been saying some more zia, a tea ayato go sabo the lucha di twin, the other pincy in chai. To the bago, the nachin, this are sound chinty who topping at the yardwin. Later ayado got lata chai. A yen so to ayado go madamata, now so to ayado go lechia chami. Hallelujah. At a bade belle, the bop out the no. A payata king am a pimpia in a palma mobu. Ada go pure chinaga, champion siare, pastare, they out there. The marchas out to me at that lumolo, champion sia party shadow of Pura. Ako attend that a chance amativu. Did allow Dotty met Abby met champion sia party shadow of Pacha shaded, I met to do me yet nine. Then she no winning of Yamashilo. Allah Eddie Ludega, chance at her time bow look jale. Like sound shout up, bear your sound shout the less so in. Oh, go chandema she there a pimp out there at the edge of the Sabudo paid and yama. Season she there, the sashi there. Dabby met. Later the boat pit that later when pit that go back and a piano piece I met this sound chin. To the bago, the nachin. And I got let and she no winning not go nema go up low nemago, the nana mago. Eddie ayade child of no chandla tacha there. I yen so that ya will let my chamala pen and now so that I go tingo chingo chia melupura. Hala, this sound chin to the bago, the nachin. Hala, pin at the yado to later ayado go nino let hade. Hala, taura pia pin at the ya, taura pia. Pin at the apple that yadi, Nino chant had a let hade. Nino did at the ya, go chanema to the samuye by you the sabotable people chado Ninoga. Hala, not how like na chade. A yin pure the how le malatane, not pure the how chimba. Hallelujah. Hallelujah. Chanta to dino the arming la shijai, a jamuga, pinya point go think ha jabi, maybe do lamb win lo to go less see that jabi who made on we. Hallelujah. Go ya dinoma. Pasta de chanza tatalude. Then out there chanza talu, then oh pitchada, lulu chin kanjada. Dabi me, hala. Pinya go point so. Nyam pinya go yame aya winning or the go de team and nilang or tide. Dabi me Eddie ayaga go at lilo yin gole. Pimba me, hala.
ကိုလည်းခံရမယ်စာမေးပွဲသူတပားလည်းခံရမယ်ကိုလည်းအဲ့ဒီခံရမှာကိုကြောက်တယ်သူတပားလည်းမခံချင်ဘူးဒါကြောင့်ကိုလည်းထုတ်မဟောဘူးအဲ့တရားကိုသူတပားကိုလည်းမသိစေချင်ဘူးကိုကလည်းမဟောဘူးသူတပားကိုသိမှလည်းပိတ်ဆို့ပလိုက်တယ်အဲ့ဒီလူကိုပြောတာဖြစ်တယ်မိတ်ဆွေဟာလေလုယာဝိညာဉ်တော်တရားကကိုကပေးဆက်ရတယ်ကိုရဲ့ဖခင်ရဲ့ဝိညာဉ်တော်ကိုအထဲသွင်းတဲ့အခါမှာဖခင်ရဲ့အလိုတော်တဲ့အသက်ရှင်တဲ့အခါမှာသင်စဉ်းစားကြည့်သခင်ယေရှုရဲ့အလိုတော်တဲ့အသက်ရှင်ဖို့ဆိုတာသခင်ယေရှုဘလောက်ထိစင်းရဲနွမ်းပါပင်ပန်းခဲ့လေအဲ့ဒီအတိုင်းကိုကလိုက်လျှောက်ရတော့မယ်လေထိုသခင်ကသူ့ရဲ့ခြေတော်ရာတိုင်းကိုရှောက်လိုက်စေခြင်းကအနှစ်33နှစ်ခွဲကြီးလောကမှာအသက်ရှင်ပြခဲ့တာအဲ့ဒီ33နှစ်ခွဲရှင်ပြခဲ့တဲ့အရာကိုကဘာမှအသက်မရှင်သေးတော့ကြောက်တယ်လေကြောက်တော့ကိုလည်းမဖွင့်ဘူးသူတပားလည်းမသိစေဘူးသူတပားရဲ့ဝိညာဉ်တော်တကုနဲ့လာဟောတဲ့လူလည်းကိုကစီးသားလိုက်တယ်အဲ့လိုလူကိုပြောတာဖြစ်တယ်ဟာလေလုယာလူခတ်သိန်းတို့သည်ယေရှုခရစ်၏အကျိုးကိုမရှာကိုအကျိုးကိုသာရှာကြ၏ဖိလိပ္ပိအခန်းကြီးနဲ့အငယ်27ဟာလားလူခတ်သိန်းဆိုတာလူတွေအားလုံးကတဲ့ကိုအကျိုးကိုပဲရှာကြတယ်တဲ့ခရစ်တော်ရဲ့အကျိုးကိုမရှာကြဘူးအထက်ကတကုမရရင်ဘယ်သူမှမရှာနိုင်ဘူးခရစ်တော်ရဲ့အကျိုးဟုတ်တယ်နော်ဒါကြောင့်ဘုရားသခင်ကဖွင့်ပြနေတာဖြစ်တယ်မိတ်ဆွေဒါကသူများကိုပြောကြွေးဖို့ရအတွက်မဟုတ်ဘူးဘုရားသခင်ဖွင့်ပြထားတဲ့တမန်တရားတွေကိုဘုရားသခင်ကအချိန်သာမီသမီးဖွင့်ပြောတော့ဆိုလို့ပြောရတာဖြစ်ပါတယ်အခုဘာဖြစ်တယ်လဲဆိုရင်prophet နဲ့ the prophet နဲ့ပါတို့သည်ဖျားသခင်ကိုမယိုသေးကြထို့ကြောင့်သူတို့သွားတော်လမ်းသည်မောင်မိုက်၌ချောတတ်တော်လမ်းကဲ့သို့ဖြစ်၍ဟာလားပြောပြီးယေရမိအနာဂတ်ကျမ်းအခန်းကြီး23အငယ်17ဆက်နဲ့မှာဖျားစကားကိုနားမထောင်နဲ့ဖျားကိုမထီမဲ့မြင်ပြုတဲ့ the prophet နဲ့ prophet တွေကိုဘယ်လိုပြောလဲဟာလေလုယာအခုခေတ်တော်များများ prophet တွေဖျားရဲ့ဖွင့်ပြချက်တွေရတယ်အမှန်အတိုင်းပြန်လဲမတိုက်ကြွေးရဘူးလူမျက်နာကိုထောက်တယ်ကိုနေရမပေးမှကြောက်တယ်ဟာလားကျွန်မ2014 2015မှာတော်များများ prophet ကို interview ခဲ့ပြီဟာလေလုယာဒီမှာရှိတဲ့ prophet တွေကျွန်မမမေးဘူးတဲ့လူတယောက်မှမရှိဘူးဖယားတခင်မဖွင့်ပြပေးတဲ့ prophet လည်းတယောက်မှမရှိဘူးဒါကျွန်မကဝါကြွားတာမဟုတ်ဘူးဖယားရဲ့အလိုတော်ကိုဝင်ဖန်ခံပြီးမှဖယားကပြန်ပြောခိုင်းလို့ပြောရတာဖြစ်တယ်ဟာလေလုယာ prophet နဲ့ the prophet နှစ်ပါးတို့သည်ဖယားကိုမယိုမသေးပြုကြပြီငါအိမ်၌ပင်သူတို့ပြုသောအရမအမှုကိုငါတွေ့ပြီဟုထောက်ရဖျားမိန်တော်မူ၏ထို့ကြောင့်သူတို့သွားသောလမ်းကိုမောင်မိုက်၌ချောတတ်သောလမ်းကဲ့သို့ဖြစ်၍သူတို့သည်တွန်းတိုးခြင်းကိုခံရ၍လဲကြလိမ့်မည်အကြောင်းမူကားသူတို့သည်ဆုံးမခြင်းကိုခံရသောကာလ၌သူတို့အပေါ်မှာဘေးဥပကိုတက်ရောက်စေမည်ဟုထောက်ရဖျားမိန်တော်မူ၏ဖယားရဲ့အလိုတော်မရှိဘဲနဲ့ဖယားရဲ့စကားကိုဖြစ်ပါတယ်ဆိုပြီးဟောကြားနေတဲ့ prophet တွေအဲ့ဒီအရာတွေကိုလက်ခံနေတဲ့ဖယားရဲ့ဗျာဒိတ်တော်ကိုမခံတဲ့ the prophet မင်းနေဟာလားအဲ့ဒီလူတွေကိုဖယားကဘလို့ပြောနေပြီလဲငါအိမ်၌ပင်သူတို့ပြုသောအရမအမှုကိုငါတွေ့ပြီထောက်ရဖျားမိန်တော်မူ၏ထို့ကြောင့်သူတို့သွားတော်လမ်းသည်မောင်မိုက်၌ချောတတ်တော်လမ်းဖြစ်လိမ့်မည်ဆိုတာသူတို့ဘယ်ကိုပဲသွားဘာပဲလုပ်အထမမြောက်ရတော့ဘူးပြောပြီနော်ပြီးရင်သူတို့ဒီတွန်းတိုးခြင်းကိုခံရမည်ဟာလားသူတို့လဲတော့မယ်ဟာလားဖြောက်မှတ်တော့သူက9ကြိမ်လဲတော့လဲထပြန်လိုက်ပြီဖယားရဲ့အလိုတော်နဲ့အညီမဟုတ်ပဲနဲ့အသက်ရှင်လျှောက်လန်းပြီးမှဖယားမခိုင်းမဲနဲ့အလောက်ဖယားနဲ့တက်တယ်ဆိုပြီးလုပ်နေတဲ့လူတွေ the prophet နဲ့ prophet တို့ဟာဖယားသခင်ရှေ့မှာမကောင်းတဲ့အမှုကိုပြုနေကြတယ်ဒါကြောင့်သူတို့ဟာတွန်းတိုးခြင်းကိုခံရမယ်အကြောင်းမူကားသူတို့ဒီဆုံးမခြင်းကိုခံရတော့ကာလမှာသူတို့အပေါ်မှာဘေးဥပကိုငါတက်ရောက်စေမည်လို့ဘုရားသခင်ကအတိလင်းပြောတယ်မိတ်ဆွေဟာလေလုယာကြောက်စရာအရန်ကောင်းတယ်ဖယားရဲ့အခွင့်မရှိဘဲနဲ့ဖယားရဲ့အတန်မကြားဘဲနဲ့ကိုမြင်ခိုင်းတယ်တွားပြောလိုက်တဲ့အကျိုးကသူ့တပားကယုံကြည်ပေမဲ့ဖယားကမကြိုက်ဘူးဒါကြောင့်ရှမာရိပြည်သား prophet တို့၌လည်းမိုက်တော်တဘောကိုငါမြင်ပြီးသူတို့သည်ဘာလဖျားကိုမိဝဲ၍ prophet ပြုသဖြင့်ငါဤလူဣတေလအမျိုးသားတို့ကိုမာယွန်းစေကြပြီဟာလေလုယာယေရှုဇင်မြို့သား prophet တို့၌လည်းစစ်ဆုပ်ယွန်ရှာပွဲသောတဘောကိုငါမြင်ပြီးယုံကြည်သူ prophet ထဲမှာလည်းယွန်စရာပွဲကောင်းတဲ့ prophet တွေအားလုံးငါမြင်တယ်ထာဝရဘုရားပြောတယ်ယေရမိအနာဂတ်ကျမ်းအခန်းကြီး30အငယ်14-15
ယေဇုဇလင်မြို့သားပရောဖက်တို့၌လည်းစစ်ဆုပ်ယွန်ရှာပွဲသောသဘောကိုငါမြင်ပြီးသူတို့သည်မတရားသောမေထုံ၌မိဝဲလျက်မူတာကိုလည်းသုံးလျက်အဓမ္မပြုသောသူတို့အားပေးတတ်သဖြင့်အဘယ်သူမျှမိမိပြုသောအဓမ္မလမ်းကိုမစွန့်ထိုသူရှိသမျှတို့၌ငါ၌တောတော်မြို့သားကဲ့သို့၎င်းယေဇုဇလင်မြို့သားတို့သည်ဂေါမောရမြို့သားကဲ့သို့၎င်းဖြစ်ကြ၏ဟာလေလုယာဘာပြောတာလဲဆိုရင်ယုံကြည်သူပရောဖက်တွေကတဲ့ယွန်စစ်ဆုပ်ယွန်ရှာပွဲကောင်းတယ်တဲ့ဘာဖြစ်လို့လဲအဲ့ဒါကိုငါမြင်တယ်တဲ့မတရားသောမေထုံကိုမိဝဲတယ်တဲ့မုတာကိုလည်းသုံးတယ်တဲ့အဓမ္မပြုသောသူတို့ကိုအားပေးတတ်သဖြင့်ဘလို့အားပေးတာလဲသင်ကတော့သွားပြီးမှအဓမ္မပြုတဲ့လူတွေကိုဟာကောင်းတယ်နင်လုတ်တဲ့အဓမ္မကကောင်းတယ်လို့နင်အဓမ္မသွားပြုမှာမဟုတ်ဘူးသင်နဲ့ဖယားနဲ့အစ်စ်မရှိဘဲနဲ့အဓမ္မပြုနေတဲ့လူတယောက်ကြီးကိုသင်ကဖယားပရောဖက်ဖြစ်တဲ့နဲ့ဟာနင်မင်္ဂလာရှိတယ်နင်ကောင်းစားအောင်မယ်နင်မှာဘယ်အကျိုးမကောင်းတဲ့အကျိုးနင်မသိရောက်စေရဘူးဆိုပြီးမှမဟုတ်ပဲနဲ့မူတာပရောဖက်ကိုသွားပြောပြီးလူမျက်နာထောက်ပြီးမကောင်းတဲ့လူတယောက်ကိုကောင်းတယ်လို့သွားပြောလိုက်ခြင်းအပြင်အဲ့ဒီလူမှာပြုပြင်စရာအကြောင်းမရှိတော့ဘူးဖယားလူဖြစ်တဲ့လူကငါရဲ့အသက်တာကိုကောင်းတယ်လို့ပြောတဲ့အတွက်ငါစစ်လျှောက်မယ်အဲ့ဒီစိတ်သက်ပဲရှိသွားတာဒါကြောင့်ဖယားစကားနဲ့အညီမဟောတဲ့ prophet တွေမှာအမင်္ဂလာရှိတာကိုပြောအဲ့လိုမျိုးနဲ့အမင်္ဂလာရှိသွားတာဖြစ်တယ်။မှန်တဲ့တရားကိုပြောလိုက်လို့ရှင်သူတို့ကကိုနေရာမပေးမှာအယမ်းကြောက်တယ်။သူတို့အကျင့်ကိုသိရတာနဲ့လေဖယားကဖွင့်ပြထားရတာနဲ့ဖယားကဒီလိုဖွင့်ပြတယ်လည်းမပြောရဲဘူး။အဲ့ဒီလူတွေကိုဖယားသခင်ကပြောတယ်။ဟာလားမိမိပြုသောအဓမ္မမှုကိုမစွန့်နဲ့ဟာလားအဲ့ဒီလူကအဓမ္မမှုပြုနေတယ်ပရောဖက်ကနင်ကအရန်ကောင်းတယ်နင်ကကောင်းကြီးခံစားရမယ့်လူဖြစ်တယ်လို့စွတ်ပြီးပရောဖက်သွားပြုလိုက်တာဟာဖယားလူကငါ့ကိုအဲ့လိုပရောဖက်ပြုတာဆိုတော့ငါရဲ့အဓမ္မလမ်းကစွန့်ဆရာမလို့ဘူးဆိုပြီးမှသူ့ရဲ့ကျင်လည်နေတဲ့ဒုစရိုက်ထဲမှာ तू ကစွန့်ဖို့မစဉ်းစားတော့ဘူးဟာလားစစ်လျှောက်သွားတယ်ဒါကြောင့်ဖယားကအဲ့ဒီပရောဖက်ပေါ်မှာအရန်စိတ်ဆိုးတာဖြစ်တယ်မိတ်ဆွေဘလောက်တောင်စိတ်ဆိုးပြီးနိုင်ရှင်ထားလဲတော်တော်မျိုးကဲ့သို့၎င်းဂေါမောရကဲ့သို့၎င်းဖြစ်တယ်တဲ့ဟာလေလုယာကြောက်စရာရမ်းကောင်းတယ်နော်ယုံကြည်သူယေရှုစလင်ပရောဖက်တွေရဲ့ပြုချစ်အားဖြင့်ယုံကြည်သူသားသမီးများတွေမှန်မှန်သောပရောဖက်ပြုခြင်းဆိုတာသင်ကမားသောအရာကိုပြောတာမဟုတ်ဘူးသူ့အသက်တာကိုမှန်တဲ့ခါတဲ့အသက်တာသူ့ရဲ့ယက်တီမှုသူ့ရဲ့ဒုစရိုက်တို့မြင်နေတဲ့အသားနဲ့သင်ကကောင်းသောပရောဖက်ကိုသွားပြုလိုက်တဲ့ခါမှာသူ့ကိုမပြုပြင်တော့ဘူးငါတလောက်နေတာတောင်ဖယားသခင်ရဲ့လူကငါ့ကိုဒီလိုမျိုးစုကျေးဇူးပေးတယ်ငါ့ကိုဒီလိုစုတောင်းပေးတယ်ဆိုပြီး तू မပြုပြင်တော့ဘူးဒါကြောင့်အဲ့ဒီ prophet တွေပေါ်မှာဖယားကတအားစိတ်ဆိုးတာဖြစ်တယ်မိတ်ဆွေထို့ကြောင့်ကောင်းကင်ဘိုးချေအရှင်သခင်ထာဝရဘုရား prophet ဖယားသည် prophet တို့အမှု၌မိန့်တော်မူသည်ကအလိုဒုစရိုက်ကိုပြုနေတဲ့သူအပေါ်မှာမြင်တဲ့အတိုင်း prophet မပြုဘဲနဲ့အလွဲ prophet ပြုပြီးမှကောင်းကြီးပေးတတ်တဲ့ prophet တွေကိုဘလို့ပြောထားလဲဆိုရင်ကောင်းကင်ဘိုးချေအရှင်သခင်ထာဝရဘုရားသည် prophet တို့အမှု၌မိန့်တော်မူသည်ကသူတို့ကိုဒေါနနှင့်ငါကျွေးမည်စေခါကိုလည်းတောက်စေမည်ယေဇုဇလင်မြို့သား prophet တို့သည်မူလအမြစ်ဖြစ်၏အတ္တမအမှုသည်တပြည်လုံးနှံပြားလေပြီဟုတ်လားယုံကြည်သူထဲကနေပေါ်ထွက်တဲ့ prophet တွေကသူရဲ့ပင်မြင့်အရင်ဖြစ်တယ်တဲ့သူတို့ကြောင့်အတ္တမအမှုထုံးကားတယ်တဲ့အတ္တမအမှုတပြည်လုံး၌နှံပြားသွားတယ်တဲ့တကယ်လို့သာယေရှုသခင်မျိုးယုံကြည်သူမှာပေါ်ထွန်းတဲ့ prophet ကဖယားရဲ့စကားကိုသစ္စာရှိစွာယက်တည်ပြီးသစ္စာရှိစွာဖယားရဲ့အလိုတော်နဲ့အညီဟောပြောခဲ့မယ်ဆိုရင်အာဒမမှုပြုတော်သူကပြုပြင်လာမယ်ပြောင်းလဲလာမယ်အဒါမတယောက်နဲ့တယောက်ကြည့်စရာစားအလင်းဖြစ်မှာလေအခုက prophet တွေကပေါ်ရော့စွာ prophet ပြုပြီးမှဒုစရိုက်ပြုနေတဲ့လူကိုပင်ကောင်းကြီးပေးတယ်နင်ကမင်္ဂလာရှိတော်သူဖြစ်တယ်ဆိုတဲ့ခါမှာဘယ်သူမှမပြုတ်ပြင်တော့တဲ့အတွက်အဲ့လိုပြုတ်တဲ့အတွက်တပြည်လုံးနှံ့ပြတဲ့ဒုစရိုက်နဲ့နှံ့ပြတဲ့ဖြစ်တဲ့အတွက်အဲ့ဒီ prophet အမျိုးကိုဒေါနဆိုခါတဲ့အမျိုးဒေါနနဲ့ငါချိုးဒေါနတောင်မှခါတာကိုနောက်ထပ်စေးခါကိုလည်းတိုက်မယ်ဆိုအဲ့ဒီ prophet ရဲ့အသက်တာဟာခါတီးချင်းတွေအမျိုးနဲ့သူ့ဘဝဏိကုံးချုပ်ရမယ်ဒါကျမကဝေဖန်ပြီးမှပြောကြွေးတာမဟုတ်ဘူးဖယားကယေရမိအခန်းကြီး30အငယ်14-15အပြင်ကျမနှုတ်ကိုသုံးပြီးမှဤကဲ့သို့ prophet မပြုပါမည်ကြောင်းမသေးခင်မှာစစ်မှန်တဲ့နောင်တကိုဝင်စားဖို့ရအတွက်ကျမရဲ့နှုတ်ကိုသုံးပြီးမှပြန်လဲတိုက်ကြွေးနေတာဖြစ်တယ်မိတ်ဆွေဟာလေလုယာဖျားရှင်နားထောင်သောသားသမီးများအရောက်စီတိုင်းနားလည်နိုင်ပါမကြောင်းဖျားရှင်ဖွင့်ပြပါစေနောက်ထပ်ဖယားယေရမိအခန်းကြီး23အငယ်19-20မှာဘာထပ်ပြောသေးလဲဆိုရင်
နောက်ကပတ်တော်ကိုမထီမဲ့အမြင်ပြုတော်သူတို့အားလည်းသင်တို့သည်ငြိမ်ဝှက်ခြင်းရှိကြလိမ့်မည်ဟုဟောတတ်ကြ၏မိမိတို့စိတ်နှလုံးကိုခိုင်မာခြင်းသဘောသို့လိုက်တော်သူအားလည်းသင်တို့သည်ဘေးဥပနဲ့မတွေ့ရကြဟုဟောတတ်ကြ၏ဟာလေလုယာအိုးဖယားသခင်ရဲ့အလိုတော်နဲ့အညီအသက်မရှင်တဲ့ယုံကြည်သူတွေကိုပရောဖက်သွားပြုတ်လိုက်တာဟာနင်တို့မှာမင်္ဂလာရှိပါစေနင်တို့မှာငြိမ်သက်ခြင်းရှိတယ်လို့သွားပြောပြီးပရောဖက်ပြုတ်တဲ့ပရောဖက်တွေကိုပြောနေတယ်ဟာလေလုယာထိုသူတို့တွင်အဘဲသူတီထာဝရဘုရားနှင့်တိုင်ပင်ပြုတ်တနည်းတဲ့အဘဲသူတီအမှုတော်ကိုကြားမြင်တနည်းတဲ့အဘဲသူတီနှုတ်ကပတ်တော်ကိုနားထောင်၍ကြားတနည်းတဲ့ထာဝရဘုရား၏လေပွေတော်သည်ပူသောအရှိန်နှင့်ထွက်၍ပြင်းစွာသောလေပွေဖြစ်၍မတရားသောသူတို့၏ခေါင်းပေါ်မှာပြင်းစွာတိုက်လိုက်မည်ထာဝရဘုရားသည်လက်ဆက်တိုက်၍အကြံစီတော်ကိုပြည့်စုံစေတော်မူမည်အမျက်တော်မငြိမ်းရနောင်ကာလ၌သင်တို့၌ရှင်းလင်းစွာနားလည်ရကြလိမ့်မည်ဟာလေလုယာသူပြောချင်တာပရောဖက်တွေရောအဲ့ဒီယုံကြည်သူတော့ဘသူကဘုရားသခင်ထာဝရဘုရားနဲ့တိုင်ပင်ပြုတ်တယ်လေတဲ့ဘယ်သူကထာဝရဘုရားရဲ့အမှုတော်ကိုကြားမြင်တယ်လေတဲ့အဘယ်သူဒီနှုတ်ကပတ်တော်ကိုနားထောင်၍ကြားတယ်လေတဲ့ဟာလေလုယာဘသူကနှုတ်ကပတ်တော်ကိုနားထောင်၍ကြားတယ်လေဘသူကထာဝရဘုရားနဲ့တိုင်ပင်နေတယ်လေတဲ့ဘယ်သူကကောထာဝရဘုရားရဲ့နှုတ်ကပတ်တော်နားထောင်တယ်လေတဲ့ဒါကြောင့်တဲ့အဲ့လိုပြောတဲ့ပရောဖက်ကောအဲ့လိုအသက်ရှင်တဲ့လူတွေရဲ့အပေါ်မှာထာဝရဘုရားရဲ့လေပွေတော်ပူသောအရှိန်နဲ့ထွက်၍ပြင်းစွာသောလေပွေဖြစ်မတရားသောသူတို့၏ခေါင်းပေါ်မှာပြင်းစွာတိုက်လိမ့်မည်တဲ့ထာဝရဘုရားသည်လက်ဆက်တိုက်၍အကြံစီတော်ကိုမပြည့်စုံစေတော်မူမည်အမျက်တော်ကိုမငြိမ်းရနောင်ကာလ၌သင်တို့သည်ရှင်းလင်းစွာမြင်ရကြမယ်တဲ့အဲ့လိုလူပေါ်မှာတိတ်ရောက်မဲ့သိုးတော်မူခါတော်မူတွေကိုဟာလေလုယာယေရမိအနာဂတ်ကျမ်းအခန်းကြီး23အငယ်19မှာအတိလင်းပြောထားတယ်မိတ်ဆွေဟာလေလုယာပြီးရင်ထပ်ပြောထားတယ်ဖျားသခင်ကသွားနေဟိုကိုသွားပြောဒီမှာလာခဲ့ဒီမှာပြောဒီအသင်းတော်ကိုသွားပြောလို့မပြောဘဲနဲ့ငါသွားပြောရင်ကောင်းမယ်ငါသွားလို့ရင်ကောင်းမယ်ဒါဖျားအလိုတော်ရှိတယ်ဆိုပြီးမှဖျားနဲ့အဆက်မမိဘဲနဲ့ပြောတဲ့ပရောဖက်တွေကိုဖျားကဘာပြောလဲဆိုရင်ယေရမိအနာဂတ်ကျမ်းအခန်းကြီး23အငယ်21မှာထာဝရဘုရားရဲ့ဝိညာဉ်တော်အဖြစ်ယေရမိအဖြစ်ပြောထားတယ်ငါမစေလွတ်ပဲထိုပရောဖက်တို့သည်ပြေးကြပြီဟုတ်လားထာဝရဘုရားရဲ့အခွင့်မဟုတ်ပဲနဲ့သွားပြေးပြီးမှပြောတယ်ငါမမာထားပဲသူတို့သည်ကိုအလိုအလျောက်ဟောပြောကြပြီဟုတ်လားထာဝရဘုရားမမာထားပဲနဲ့ကိုညာနဲ့ကိုအမိပြုတ်ပြီးဟောပြောတယ်ထိုသူတို့သည်ငါနဲ့တိုင်ပင်ပြုတ်လျင်အဲ့ဒီပရောဖက်ကငါနဲ့အတူတိုင်ပင်ပြုတ်ပြီးမှဟောမယ်ဆိုရင်ငါစကားကိုငါ၏လူမျိုးအားဆင့်ဆို၍ငါ၏လူမျိုးတို့ကမတရားသောလမ်းမှ၎င်းမကောင်းသောအကျင့်ဓလေ့မှ၎င်းလွဲသွားကြလိမ့်မည်အဲ့ဒီပရောဖက်ကတဲ့ငါနဲ့အတူအစစ်ရှိရင်ငါနဲ့အတူတိုင်ပင်ပြီးမှငါရဲ့ပညတ်တော်တွေကိုငါလူတွေကိုပြောရင်အဲ့ဒီပြန်ကြားနာတဲ့ယုံကြည်သူတွေကတဲ့ငါရဲ့တရားတော်လမ်းမှမတရားတော်လမ်းကနေလွဲသွားကြလိမ့်မယ်တဲ့မကောင်းသောအကျင့်ဓလေ့မှလည်းလွဲသွားကြပြီပေါ့လို့ဘုရားသခင်ကယေရမိအခန်းကြီး23 21 22မှာအပြတ်ပြောထားတဲ့မိတ်ဆွေဒါကြောင့်အခုပရောဖက်တွေဖျားခိုင်းနေဆိုပြီးမှဖျားရဲ့အတန်ဖျားရဲ့မကြားပဲနဲ့ပြောနေတဲ့လူတွေကိုဖျားကငါနဲ့အစစ်ရှိတဲ့ပရောဖက်ဆိုရင်ငါစကားကိုကြားတဲ့ပရောဖက်ဆိုရင်ငါတရားကိုငါရဲ့သားသမီးတွေစီမှာပြောပြီးမှအဲ့ဒီကြားနာတဲ့သားသမီးတွေကတော့တဲ့မတရားတဲ့အကျင့်ကနေလွဲသွားကြပြီသူတို့ရဲ့အဓမ္မလမ်းကနေလွဲသွားကြပြီပေါ့လို့ထာဝရဘုရားကယေရမိအခန်းကြီး23အငယ်21 22မှာဒီလိုပဲပြောခဲ့ပါတယ်ဟာလေလုယာယေရမိအခန်းကြီး23အငယ်28 29မှာအိမ်မက်မြင်သောပရောဖက်သည်အိမ်မက်စကားကိုပြောပါလေစေတဲ့ဟာလေလုယာအိမ်မက်အဖြစ်ဘုရားသခင်ရဲ့ယူပါယုံဖွင့်ပြတော်သူကငါဒီလိုအိမ်မက်ယူပါယုံမြစ်တယ်လို့အဲ့ဒီအတိုင်းပရောဖက်ပြုပါစေတဲ့ဟာလားဟောပြောပါစေတဲ့နှုတ်ကပတ်တော်ကိုခံရတော်သူသည်နှုတ်ကပတ်စကားတော်ကိုမှန်ကန်စွာဟောပြောပါလေစေဟာလေလုယာတဲ့နှုတ်ကပတ်တော်ကိုဖျားသခင်ဖွင့်ပြချက်ခံနေဆိုရင်အဲ့နှုတ်ကပတ်တော်အတိုင်းလူမျက်နာကိုမထောက်ဘဲနဲ့သစ္စာရှိစွာမှန်ကန်စွာဟောပြောပါလေစေတဲ့ဟာလေလုယာအဖျင်းဒီစဘာနဲ့အဘယ်သို့ဆိုင်တနည်းဟာလားဟိုထာဝရဘုရားမိန့်တော်မူသည်ငါဤနှုတ်ကပတ်တော်သည်မိကဲ့သို့၎င်းကြောက်ကိုထုချေသောတန်သူကဲ့သို့၎င်းဖြစ်သည်မဟုတ်လောဟုထာဝရဘုရားမိန့်တော်မူ၏ဟာလေလုယာအဖျင်းကစဘာနဲ့ဘလို့ဆိုင်ပါလဲတဲ့ဒါကြောင့်အဖြစ်နဲ့စဘာရောနေတာကိုဖယားကမကြိုက်ဘူးပြောချင်တာကိုကဒုစိတ်ထဲမှာကျင်လည်နေတဲ့အညစ်အကြေးတွေနဲ့ကိုကဖယားရဲ့ဝိညာဉ်လူဖြစ်နေတာကိုဖယားမကြိုက်ဘူးအဖြစ်နဲ့စဘာဖြစ်နေတာမကြိုက်ဘူး
ဂျုံစံကိုမီးနဲ့ရှုပ်ပြီးပြာကိုငရဲမိတဲ့ချပြီးမှဂျုံစံကိုကြည်ထဲသွင်းတဲ့အဆင့်ကိုဘုရားလိုချင်တာဖြစ်တယ်ဟာလေလုယာထာဝရဘုရားရဲ့နှုတ်ကပတ်တော်ကတဲ့မီးကဲ့သို့ဖြစ်တယ်မဟုတ်ဘူးလားတဲ့ကြောက်ကိုထုချေသောတန်သူကဲ့သို့ဖြစ်တယ်မဟုတ်ဘူးလားတဲ့အစွမ်းထက်တယ်တကိုးကြီးတယ်မဟုတ်ဘူးလားတဲ့ထာဝရဘုရားရဲ့နှုတ်ကပတ်တော်အတိုင်းမှန်ကန်စွာပြောမယ်ဆိုလူတစ်ယောက်ကမပြောင်းလဲစရာမရှိဘူးလို့ပြောတာဖြစ်တယ်မိတ်ဆွေအခုနှုတ်ကပတ်တော်တမန်တရားအတိုင်းဖျားသခင်ရဲ့ဝိညာဉ်တော်တကိုးနဲ့မဟောတော့အခုချိန်ထိမြောက်များစွာသောလူတွေဟာမယုံကြည်သူသာသနာပလူတွေတွေ့ကြည်စရာစားအလင်းမရှိဘူးယုံကြည်သူအချင်းချင်းတောင်ကဲ့ရဲ့ဖို့ပဲရှိတယ်ဘလို့လူပြောင်းလဲမှလဲဟာလေလုယာနားလည်နိုင်ပါကြောင့်ဖျားရှင်ဝိညာဉ်တော်ဒီနားထောင်သောသားသမီးအရောက်စီတိုင်းကိုဖွင့်ပြပါစေထာဝရဘုရားစေလွတ်တော်မမူပဲထာဝရဘုရားမိန့်တော်မူသည်ဟုဆိုလျက်လက်စားသောပရောဖက်တွေကိုဘုရားသခင်ပြောနေပြီထာဝရဘုရားကဟိုမှာသွားလို့မပြောဘဲနဲ့လူတွေကိုဘုရားကငါ့ကိုခိုင်းပါတယ်ဆိုပြီးလက်စားတဲ့ပရောဖက်တွေရေရကျေလအခန်းကြီး73အငယ်9ကိုရေရကျေလအခန်းကြီး73အငယ်9ကိုမှာဣဒေလမျိုးသည်ထာဝရဘုရား၏နေ့ရောက်မှဆက်တိုက်၍ပြု၍ဆက်တိုက်၍ပြုပြင်ခြင်းအမှုကိုမပြုဘဲနေကြ၏အချင်းဤသောအရာကိုမြင်ကြပြီးထာဝရဘုရားစေလွတ်တော်မမူပဲထာဝရဘုရားမိန့်တော်မူသည်ဟုဆိုလျက်လက်စား၍ပရောဖက်ပြုကြပြီးကိုယ်စကားပြည့်စုံမည်ဟုသူတပါးယုံစေခြင်းကပြုကြပြီဟာလေလုယာငါမပြောဘဲထာဝရဘုရားမိန့်တော်မူသည်ဟုသင်တို့ဆိုလျက်အချင်းဤသောအရာကိုမြင်ကြပြီမဟုတ်လောလက်စား၍ပရောဖက်ပြုကြသည်မဟုတ်လောထို့ကြောင့်အရှင်ထာဝရဘုရားမိန့်တော်မူသည်ကသင်တို့သည်အချင်းဤသောစကားကိုပြော၍မူတာယူပါယုံကိုမြင်သောကြောင့်ငါသည်သင်တို့တစ်ဖက်၌နေ၏ဖျားနဲ့အဆက်မရှိဘဲနဲ့ကိုအလိုလျောက်မြင်ပြီးမှကိုလိုလျောက်ဖျားခိုင်းတယ်ဆိုပြီးပြောနေတဲ့ပရောဖက်တွေမူတာဆိုတာမူသားရဲ့အဖကစာတန်ဖြစ်တယ်မူသားကိုတုံးပြီးမှလက်စားနေတဲ့ prophet တွေဖျားတခင်ကရေရချေလအခန်းကြီး73အငယ်9အနေကိုအဖြစ်စကားပြောနေတဲ့မိတ်ဆွေအချင်းဤသောအရာကိုမြင်၍မူသားစကားကိုဟောပြောတတ်သော prophet တို့ကိုငါစီးသားသဖြင့်သူတို့သည်ငါ၏ပြိတ္တစည်းဝေးရာသို့မဝင်ရကြဟာလေလုယာအခုဘလို့မဝင်ရကြရမှာလဲဖျားသခင်ရွေးကောက်ထားတဲ့လူတွေရဲ့နှစ်ယောက်နေပြီအခုအဲ့ဒီလူတွေကိုတရားပေးဖို့ရအတွက်အချင်းဤသော prophet ကအဲ့ထဲကိုဝင်ခွင့်မရှိတော့ဘူးလို့ဖျားကပြောနေတယ်မိတ်ဆွေငါအချင်းဤသောအရာကိုမြင်၍မူသားစကားကိုပြောတတ်သော prophet တို့ကိုငါစီးသားသဖြင့်နဲ့ထာဝရဘုရားကိုယ်တိုင်ဝိညာဉ်ထဲကနေစီးသားလိုက်ပြီအဲ့ဒီမူသားကိုပြောတဲ့ prophet တွေကိုထာဝရဘုရားကိုယ်တိုင်ဝိညာဉ်ထဲကနေစီးသားလိုက်ပြီဘလို့စီးသားတယ်လဲအချင်းဤသောအရာကိုမြင်၍မူတာစကားကိုဟောပြောတတ်သော prophet တို့ကိုငါစီးသားသဖြင့်သူတို့သည်ငါ၏ပြိတ္တစည်းဝဲရာသို့မဝင်ရကြဣဒေလအမျိုး၏စရင်၌သူတို့၏အမည်ကိုမတွင်းရကြဣဒေလပြည်၌နေရာမချရငါသည်ထာဝရဘုရားဖြစ်ကြောင်းကိုတင်တို့သိရကြလိမ့်မည်နေရာမရတော့ဘူးမိတ်ဆွေတစ်ချိန်လုံးကလူတွေကိုဘလောက်ပဲလက်စားဖျားကိုရွေးကောက်ထားတဲ့လူဖျားရဲ့လူအစစ်မှန်ကိုတွေ့ဖို့အကြအတွက်အခွင့်အရေးတွေဖះကဝิญဉ်ထဲမှာစီးတာပလိုက်ပြီအခွင့်ရပြီးမှလက်စားလို့ရမှာသားရဲ့သစိတ်ကိုအခက်ခံရမဲ့ဝิญဉ်လူမဟုတ်တဲ့ထင်းချောင်းဖြစ်မဲ့မိရှုရထဲမှာပါမဲ့လူတွေတော့သူတို့နိုင်တော့မယ်ဟာလေလုယာဖះနဲ့အစစ်ရှိတယ်အစစ်မိတယ်ဖះရဲ့လူဖះရွေးကောက်ထားတဲ့လူရဲ့အဖွဲ့အစည်းထဲမှာသူတို့ဝင်ခွင့်မရှိတော့ဘူးထာဝရဘုရားဝิญဉ်ထဲမှာစီးတာပလိုက်ပြီအာမင်ဟာလေလုယာဒါရေခြေလအခန်းကြီး73အငယ်9နဲ့ကိုအဖြစ်မူတာကိုတုံးတဲ့လက်စားတတ်တဲ့ prophet တွေကိုစီးတားလိုက်ပြီးဆိုတဲ့အကြောင်းကိုဘုရားသခင်ကပြောတာဖြစ်တယ်မိတ်ဆွေယေရမိအနာဂတ်ကျမ်းအခန်းကြီး9အငယ်31 prophet တို့သည်မဟုတ်မမှန်ဟောပြောကြ၏ဇေပရဟိတ်တို့သည်ဝန်ခံ၍အစိုးရကြ၏ထိုတို့သောအမှုကိုငါ၏လူတို့သည်နှစ်သက်ကြ၏ထိုအမှုဆုံးသောအခါသင်တို့သည်အဘယ်သို့ပြုကြလိမ့်မည်နည်းဟာလေလုယာပြောချင်တာပါလေ prophet တော့မဟုတ်မမှန်ပြောပြီးမှအသင်းသူအသင်းသားတွေဇပရဟိတ်တွေကိုတစ်ကြွစေတယ်ဟလားချိုတော်တရားနဲ့ချိုတော်ကောင်းကြီးတွေနဲ့အဲ့ဓာတွေကိုဇပရဟိတ်တွေကလည်းအစိုးရတယ်ဝန်ခံကြတယ်တဲ့ထိုအမှုကိုငါဤလူတို့ကနှစ်သက်ကြတယ်ပေါ့ရော့တဲ့တရားပေါ့ရော့တဲ့အမှုတွေကို prophet ပြုတယ်ဇပရဟိတ်ကလည်းဝန်ခံတယ်အသင်းသူအသင်းသားတွေကဇပရဟိတ်ကဝန်ခံတယ်ဆိုမှတော့အသင်းသူအသင်းသားကတော့ပြတ်ပြီးသွားပြီ
အောက်သွားပြီအဲ့ဒီအမှုပေးနေလို့ဘယ်ကိုရောက်မလဲဘယ်လိုပြုတ်ကြမလဲဟာလေလုယာအရန်ကြောက်စရာကောင်းတဲ့မိတ်ဆွေပြီးတော့တမန်တော်အခန်းကြီး73အငယ်20မှာပရောဖက်ရှမွေလမပေါ်မရှိမီအနှစ်450မြလောက်သောကာလပတ်လုံးတရားသူကြီးတို့ကိုပေးတော်မူ၏နောက်တဖန်ရှင်ဘုရင်ကိုတောင်းကြသောအခါရှောလုအမည်ရှိသောကိရှ၏သားဘင်ဂျမိန်အမျိုးဖြစ်သောသူကိုအနှစ်40ပတ်လုံးပေးတော်မူ၏နောက်မှထိုသူကိုပယ်၍ရှင်ဘုရင်အရာ၌ဒါဝိဒ်ကိုချီးမြှောက်တော်မူ၏ထိုသူအားသက်သေခံတော်မူလျက်စိတ်နှလုံး၌ညီညွတ်သည်ဖြစ်၍ငါအလိုကိုပြည့်စုံစေမြင့်သူယေရှဲ၏သားဒါဝိဒ်ကိုငါတွေ့ပြီဟုမိန့်တော်မူ၏ဒီဟာကိုကြည့်ခြင်းအပြင်ကျွန်တော်ကျမတို့ကိုဖျားသခင်ကဘလို့ခေါ်တဲ့လူမှဘလို့ရောက်မှလို့ထင်တယ်လဲမိတ်ဆွေငါရဲ့အလိုကိုပြည့်စုံစေမဲ့သူဟာလားငါရဲ့သမီးစောမာဦးကိုငါတွေ့ပြီအဲ့လိုမျိုးအပြောခံရမှဘုရားသခင်စီကိုရောက်မှဖြစ်တယ်မိတ်ဆွေဟာလေလုယာဒါဝိဒ်တယောက်တည်းအတွက်ဒီလိုမျိုးတမန်ကျမ်းစာထဲမှာရေးထားတာမဟုတ်ဘူးဒါဝိဒ်ကကျွန်တော်ကျမတို့အတွက်ကြည့်စရာပုံသက်သေဖြစ်တယ်ကျွန်တော်တို့စိုးခဲ့ရင်လည်းနောင်တနဲ့ပြန်ဝင်တတ်ဖို့ဒါဝိဒ်ရဲ့စိုးခွက်ကောင်းခွက်တွေဆိုတာလည်းကျွန်တော်တို့ကျမတို့အတွက်ပုံသက်သေဖြစ်ပါတယ်မိတ်ဆွေဟာလေလုယာတိုးတို့ကိုစွန့်ပစ်သောတိုးထိန်တို့သည်အမင်္ဂလာရှိစေတည်းဟာလေလုယာတပန်ဇာခရိအခန်းကြီး7အငယ်15စက္ကွန်ထာဝရဘုရားသည်ကမိုက်သောတိုးထိန်ဤဒဇာတို့ကိုသိမ်းယူလော့အကြောင်းမူကားဤပြည်၌တိုးထိန်တဦးကိုငါပေါ်ထွန်းစေမည်သူသည်အသက်ခံရသောအကောင်ကိုမကြည့်မရှုလမ်းလွဲသောအကောင်ကိုမရှာနာသောအကောင်ကိုမရှာနာသောအကောင်ကိုအနာပြောက်စေခြင်းငါမပြုရက်နေသောအကောင်ကိုမမဆရက်နေသောအကောင်ကိုမမဆစူသောအကောင်တို့ကိုစားလိုက်မည်စူဖြိုးသောအကောင်တို့ကိုစားလိုက်မည်သူတို့၏ခွာကိုလည်းချိုးဖဲ့လိုက်မည်တိုးစုတို့ကိုစွန့်သောအချီးနီးသောတိုးထိန်သည်အမင်္ဂလာရှိစေတည်းသူ၏လက်ယုံနှင့်လက်ရမျက်စိ၌ဓာဘေးရောက်လိုက်မည်လက်ယုံသည်အကုံအစင်၆ကပ်လိုက်မည်လက်ရမျက်စိသည်အကုံအစင်မိုက်လိုက်မည်ဟုမိန့်တော်မူ၏ဟာလေလုယာအသင်းသူအသင်းသားအပေါ်မှာဝိညာဉ်တော်အားဖြင့်ပြုစုပြိုးထောင်တဲ့လူကိုမဆိုလိုဘူးအသင်းသူအသင်းသားပေါ်မှာဇာတိပဂတိအတိုင်းပဲအုပ်ချုပ်နေတဲ့ပြုစုနေတဲ့တိုးထိန်တို့ကိုပြောတာဖြစ်တယ်မိတ်ဆွေဘယ်တိုးကမှတော့လူတွေပေါ်မှာနာနာကြည်ကြည်မစစ်ဆန်ပါဘူးလူတွေမလက်ခံမှတောင်ကြောက်ရွံ့ဟန်ဆောင်ပြီးမှယဉ်ကျေးနေရတာဟလားဒါကြောင့်အဲ့ဒီဟန်ဆောင်ယဉ်ကျေးဟန်ဆောင်ပြီးမှပြုံးပြနှုတ်ဆက်နေတဲ့ပါစတာတွေဝိညာဉ်တော်တကောအားဖြင့်ကိုယ်အသင်းသားတွေကိုမဦးဆောင်နိုင်တဲ့ပါစတာတွေကိုယဉ်ညွန်းတာဖြစ်တယ်ဝိညာဉ်တော်အားဖြင့်ဦးဆောင်နိုင်တဲ့ဝိညာဉ်တော်အားဖြင့်ထာဝရဘုရားရဲ့အလိုတော်နဲ့ညီမဆနေတဲ့တိုးထိန်တွေကိုမဆိုလိုဟာလေလုယာပရောဖက်တို့သည်လက်ပေါ်တော်သူသစ္စာပြစ်တော်သူဖြစ်ကြ၏ဇေဘရဟိတ်တို့သည်တန်ရှင်းရာဌာနတော်ကိုညှဉ်းညူးစေသောတရားတော်ကိုလည်းရှုံချကြ၏ဟာလေလုယာဘာဖြစ်လို့ပရောဖက်တွေကလက်ပေါ်တော်သူဖြစ်တာလဲထာဝရဘုရားရဲ့အလိုတော်နဲ့မညီသောပရောဖက်ပြုချစ်တွေကိုပြုနေလို့လက်ပေါ်တော်သူလို့ပြောတာဖြစ်တယ်ဇေဘရဟိတ်တို့သည်တန်ရှင်းရာဌာနကိုညှဉ်းညူးစေသောတရားကိုတော်သူတရားကိုလည်းရှုံချတော်သူဖြစ်တယ်လို့ဘာဖြစ်လို့ပြောတာလဲနှုတ်ကပတ်တော်တရားတော်အတိုင်းသစ္စာရှိစွာမယက်တည်တဲ့သူတန်ရှင်းသောဝိညာဉ်တော်ဖွင့်ပြခြင်းမရှိတော့တရားတော်အတိုင်းနေပြီးမှစွန့်စရာပဲစရာမတန်ရှင်းတဲ့အရာတန်ရှင်းရတဲ့အရာကိုမမြင်နိုင်မပိုင်းခြားနိုင်သေးတဲ့တိုးထိန်တွေကိုပြောတာဖြစ်တယ်မိတ်ဆွေဟာလေလုယာတကယ်မှမြင်နိုင်မြင်အောင်ပြောမယ်ဆိုရင်ကောင်းသောတိုးထိန်ဖျားနဲ့အစစ်ရှိတဲ့တိုးထိန်နှုတ်ကပတ်တော်ဥပ္ပဇေဆရာကတန်ရှင်းသောဝိညာဉ်တော်ဖွင့်ပြခြင်းခံနေရတဲ့တိုးထိန်ကတမာတရားအတိုင်းပြက်ပြက်သားသားရပ်တည်ပြီးမှတမာတရားအတိုင်းမှန်ကန်စွာအသင်းသားတွေကိုအုပ်ချုပ်တဲ့အခါမှာကောင်းကင်နိုင်ငံတကားကိုဖွင့်တဲ့တိုးထိန်ဖြစ်သွားမှာဖြစ်တယ်အခုချိန်မှာလူအလိုကိုလိုက်ပြီးမှဇာတိပဂတိအတိုင်းဇာတိလူနဲ့ဝတ်စားတာသူစားတောက်တာသူနေထိုင်တာသူ
အကုန်လုံးပျော်မွေ့ချင်းနေသူမညစ်ညူးတဲ့အရာညစ်ညူးတဲ့အရာမတန့်ရှင်းတဲ့အရာတန့်ရှင်းတဲ့အရာကိုမရွေးယူနိုင်သေးတဲ့ယုံကြည်သူပါစတာတိုင်းကိုငါရဲ့တန့်ရှင်းရာဌာနတော်ကိုညစ်ညူးစေတော့သူလို့ပြောတာဖြစ်တယ်မိတ်ဆွေအဲ့ဒါကိုလိန်လို့မရဘူးငါလောကလူနဲ့သူနေလားငါဖရားရဲ့လူနဲ့သူပြီလားကိုစစ်ဆေးတတ်ဖို့ရအတွက်ဖျားရှင်ကောင်းကြီးပေးပါစေမင်းတို့ဒီလက်ဆောင်ကိုရချင်းငါသာတရားမှုကိုစီရင်တတ်ကြ၏ဇဘရဟိတ်တို့ဒီအခကိုရချင်းငါသာသင်ပေးတတ်ကြ၏ပရောဖက်တို့ဒီငွေကိုရချင်းငါသာအနာဂတ်ကိုဟောတတ်ကြ၏သို့တော်လည်းထာဝရဘုရားကိုခိုလုံလျက်ထာဝရဘုရားသည်ငါတို့တွင်ရှိတော်မူသည်မဟုတ်လောဘေးဥပမရောက်နိုင်ဟုဆိုတတ်ကြသည်တကားဟာလေလုယာအထူးရှင်းပြစရာမလိုပါဘူးနော်ရှင်းလေးပါမင်းတို့သည်နောက်တစ်ခေါက်ဖတ်ပြမယ်မင်းတို့သည်လက်ဆောင်ကိုရချင်းငါသာတရားမှုကိုစီရင်တတ်ကြ၏ဇက်ပရောဟိတ်တို့သည်အခကိုရချင်းငါသာသင်ပေးတတ်ကြ၏ပရောဖက်တို့သည်ငွေကိုရချင်းငါသာအနာဂတ်ကိုဟောတတ်ကြ၏သို့တော်လည်းထာဝရဘုရားကိုခိုလုံလျက်ထာဝရဘုရားသည်ငါတို့တွင်ရှိတော်မူသည်မဟုတ်လောဘေးဥပမရောက်နိုင်ဟုဆိုတတ်ကြသည်တကားအဲ့ဒီထဲမှာမရှိပါမီအကြောင်းသိုးထိန်ဇက်ပရောဟိတ်မင်းတို့သည်ဖျားသခင်ရဲ့အလိုတော်နဲ့ညီတော်မင်းဖျားသခင်ရဲ့အလိုတော်နဲ့ညီတော်ပရောဖက်ဖျားသခင်ရဲ့နှစ်သက်တော်မူသောတင်းအုပ်ဇပရောဟိတ်များဖြစ်ဖို့ရတဲ့ဖျားရှင်ကောင်းကြီးပေးပါစေထို့ကြောင့်သင်တို့တွင်ဇီးအောင်တောင်တီလေကဲ့သို့ထွန်ခြင်းကိုခံရကြလိမ့်မည်ယေစုတွင်မြို့သည်မြေပုံများကဲ့သို့ဖြစ်လိမ့်မည်ဗိမာန်တော်သည်လည်းတောတောင်ကဲ့သို့ဖြစ်ကြလိမ့်မည်ဟာလေလုယာဒါဖျားသခင်ဖွင့်ပြလို့ပြန်လေတိုက်ကျွေးတာဖြစ်တဲ့မိတ်ဆွေဘာဖြစ်လို့ဒီအချိန်မှာဒီစကားကိုပြောတာလဲဖျားသခင်ကအခုကျမကို2019ကလေးကသင်းအုပ်တွေအသင်းသားတွေကိုအုပ်နေတာဘယ်သူစီမဝိညာဉ်မီးဗတ္တိဇံမရှိဘူးလို့ပြောတာကျမကပြောရင်ကျမမှာလောကဘွဲ့လောကပညာမရတဲ့အတွက်အယူမတယောက်စကားပြောတယ်လို့ပဲမြင်ကြတာပေါက်တဲ့လူကလည်းပေါက်တယ်ဒါပေမဲ့အသင်းသားတွေကမစားနိုင်ပါဆိုလို့ဝင်မခံပေးကြဘူးဟာလေလုယာဒါကြောင့်ကျမကို2016 2015ဘာတောင်ပြောလဲဆိုရင်ဇာခရိအခန်းကြီး73အငယ်ခွန်9မှာကောင်းကင်ဘိုးချေအရှင်ထာဝရဘုရားမိန့်တော်မူသည်ကိုမူတီကကောင်းကင်ဘိုးချေအရှင်ထာဝရဘုရားမိန့်တော်မူသည်ကအိုဒါငါဤတိုးထိန်တစ်ဖက်၌ငါဤအပေါင်းပေါ်ဖြစ်သောတစ်ဖက်၌နိုးလောသူရဲ့အပေါင်းဖော်သူရဲ့တိုးထိန်မဲလေသူရဲ့အပေါင်းဖော်လေမယုံကြည်သူအသာသနာပလူကသူ့ရဲ့အပေါင်းဖော်လို့သူမပြောထားဘူးလေသူ့ရဲ့အလုပ်ကိုလုပ်တဲ့လူသူ့ကိုယုံကြည်တဲ့လူသူ့ရဲ့အပေါင်းဖော်လို့ပြောထားတာလေဒါကြောင့်ကောင်းကင်ဘိုးချေအရှင်ထာဝရဘုရားမိန့်တော်မူသည်ကအိုဒါငါဤတိုးထိန်တစ်ဖက်၌ငါဤအပေါင်းဖော်ဖြစ်သောသူတစ်ဖက်၌နိုးလောတဲ့အိုဒါတဲ့ငါအပေါင်းဖော်ငါတိုးထိန်တစ်ဖက်မှာနိုးပါတဲ့နိုးတော့ထတော့တဲ့ဟာလားတိုးထိန်ကိုရိုက်တတ်လောတဲ့ဟာလေလုယာတိုးထိန်ကိုရိုက်တတ်လောတိုးပြုတ်လင်တိုးတို့သည်ကွဲလွင့်ရကြမည်တိုးတငယ်တို့အပေါ်၌လဲငါသည်ငါလက်ကိုတင်အောင်မည်တဲ့ထာဝရဘုရားမိန့်တော်မူသည်ကတပြည်လုံး3စုတွင်2စုကိုပယ်ဖြတ်၍အသေးခံရသဖြင့်တစုတာကြံကျွင်းရကြလိမ့်မည်ထိုတစုကိုမိအလဲတို့ငါလျှောက်သွားစေမည်ငွေကိုချွတ်တကဲ့သို့ချွတ်မည်ရွှေကိုစုံစမ်းတကဲ့သို့စုံစမ်းမည်သူတို့သည်ငါဤနာမကိုပထနာပြု၍ငါနားထောင်မည်သူတို့ကိုငါဤလူမျိုးဟု၍ငါခေါ်ဝေါ်မည်သူတို့ကလည်းထာဝရဘုရားသည်ငါတို့ဘုရားငါတို့ဤဘုရားသခင်ဖြစ်တော်မူ၏ဟုဝန်ခံကြလိမ့်မည်ဟာလေလုယာဘုရားသခင်ကအခုခါမှာဘာပြောပြီလဲဇာခရိအနာဂတ်ကျမ်းအဖြစ်ဘာအနာဂတ်ကျမ်းဖြစ်အိုးကောင်းကင်ဘုရားအိုးဒါတဲ့ငါရဲ့တိုးထိန်တစ်ဘက်မှာထတော့နိုးတော့တဲ့ငါရဲ့တိုးထိန်တွေကိုရိုက်တတ်တော့လို့ပြောတာဖြစ်တယ်မိတ်ဆွေဘာဖြစ်လို့လဲဆိုသူ့ရဲ့စိတ်နှလုံးနဲ့မညီညွတ်တဲ့ပါစတာတွေသူ့ရဲ့စိတ်နှလုံးနဲ့မညီညွတ်တဲ့တင်းအုပ်တွေကိုပြောနေတာမိတ်ဆွေဟာလေလုယာအခုကာလဖြစ်တာ2019ကတည်းကနိုးစော်ခိုင်းနေတာဝိညာဉ်တော်မီးတကိုးကိုရှာမဒီသူကြိုက်နေတဲ့အသက်တာရောက်မှာမလို့ဝိညာဉ်တော်မီးကိုခေါ်ဖိတ်ပါအသင်းတော်တိုင်းကိုပြောခိုင်းတယ်ကျမလည်းပြောတင်တဲ့လောက်ပြောတယ်သူတို့ကတော့ရည်စရာဟာတလို့ပဲထင်ကြသလားမသိဘူးမတောင်းခံဘူးကျမပြောခဲ့တယ်အသင်းတော်တွေတော်တော်များများဝိညာဉ်တော်မီးကိုခေါ်ဖို့အဖဖရားရဲ့ဝိညာဉ်တော်မီးကိုရမှဒီဖရားသခင်ရဲ့အလိုတော်နဲ့အညီရှောက်လန်းနိုင်မှာဖြစ်တယ်ဆိုတာကျွန်မတော်တော်များများပြောခဲ့တယ်သ
တင်းအုပ်ပါစတာတွေကိုလည်းပြောခဲ့တယ်ကျမသိတယ်လို့လက်လမ်းမိတယ်လို့အကုန်လုံးထာဝရဘုရားကမိန့်တော့တပြီလုံးမှာတပြီလုံးဆိုတာတကဘာလုံးတပြီလုံးဖြစ်သွားပြီလေတပြီလုံးမှာအကုန်လုံးကိုသူတပြက်စီးလဲမှာရိုက်တက်မှာသုံးစုမှာသုံးပုံမှာတပုံကြမှာအဲ့တပုံငါတဲ့ငါမီးထဲမှာဖြတ်လျှောက်စေမှာဆိုတာစုံစမ်းခြင်းနဲ့မျိုးမျိုးပေးမှာအဲ့စုံစမ်းခြင်းကိုမခံနိုင်ဘူးထာဝရဘုရားကိုမချစ်နိုင်ဘူးစုံစမ်းရကာလမှာဆိုလဲအောင်မှာသိအောင်မှာစုံစမ်းခြင်းကိုခံနိုင်ပြီးမှအဲ့မှာရွှေကိုချွတ်တကက်တို့ချွတ်ခံရမှာမီးနဲ့ချွတ်တကက်တို့ငွေကိုချွတ်တကက်တို့ချွတ်မှာကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်ကိုစုံစမ်းခြင်းစစ်ဆေးခြင်းကိုကျမတို့ပြုမှာယုံကြည်သူတွေကိုသူ့ကိုလက်ခံတော်သူတွေကိုအဲ့ဒီကိုကျွန်တော်တို့စုံစမ်းတဲ့မီးအလယ်နဲ့ဖက်လျှောက်သွားစေမှာဆိုတာဝိညာဉ်တော်မီးတကိုးနဲ့၎င်းတောကမီးနဲ့၎င်းတောကအရာကိုဝိညာဉ်တော်မီးကလည်းကိုအညစ်ကြေးတွေလောင်ကျွမ်းပေးမယ်တောကမီးတွေလည်းဖက်လျှောက်ရမယ်အဲ့ဒီထဲမှာမှအသက်ရှင်တဲ့ဖခင်ကိုတတ်နိုင်တယ်ငါဖခင်တတ်နိုင်တယ်ဖန်ဆင်းရှင်ဖခင်တတ်နိုင်တယ်ဆိုတာကိုဖက်သွဲငါဤထာဝရဘုရားသည်ငါဤကြောက်ငါဤမြို့ရိုးငါဤရဲတဲ့ငါဤကြောက်ဆောင်ငါဤဦးချိုငါဤသခင်ဖြစ်တော်မူ၏ငါထာဝရဘုရားမသိဘဲနဲ့ဖြစ်တဲ့အရာဘာတစ်စုံတစ်ခုမှမရှိဘူးဆိုပြီးမှဝန်ခံတတ်သည့်အသက်ရှင်ရဲတဲ့သူကကြံကျွန်းလာမယ်အဲ့ဒီလူစုတောင်းတောင်းကိုငါနားထောင်မယ်သူတို့ဒီလေငါဤလူဖြစ်မယ်ငါလည်းအဲ့ဒီလူရဲ့ဘုရားသခင်ဖြစ်မယ်လို့ဘုရားသခင်ကဇာခရစ်အနာဂတ်ကျမ်းအခန်းကြီး73အငယ်ခွန်9မှာပြောထားပါတယ်မိတ်ဆွေတိုးထိန်တို့ပါစတာတွေတင်းအုပ်တွေစစ်မှန်တဲ့နောင်တနဲ့တိုးဝင်ပြီးမှသခင်ရဲ့ဗျာဒိတ်တော်ကိုခံနိုင်မဲ့ပါစတာတွေဖြစ်ပါစေသခင်ရဲ့ဗျာဒိတ်တော်ကိုခံယူတတ်သောပရောဖက်ဉာဏ်ကိုရသောအထက်ကတကိုးကိုခံရသောပါစတာတွေဖြစ်ဖို့ရအတွက်ပါစတာကဘာပေါ်မှာဘုရားသခင်ခန့်တဲ့ပါစတာလူကခန့်တဲ့ပါစတာပညာနဲ့ရတဲ့ပါစတာတွေတယောက်မကြံဘုရားသခင်ရဲ့အလိုတော်နဲ့ညီအသက်ရှင်နိုင်ဖို့ရအတွက်တန်ရှင်တော်ဝိညာဉ်တော်ဘုရားသည်မှားစားပါစေဟာလေလုယာဟောရှေအခန်းကြီး၄အငယ်6ခွန်သူ့ရဲ့လူဆိုတာသူ့ရဲ့ပါစတာတွေသူ့ရဲ့ယုံကြည်သူတွေကိုပြောတာငါဤလူတို့သည်ပညာနဲ့သောကြောင့်ဆုံးရှုံးကြ၏သင်တို့သည်ပညာကိုပယ်သောကြောင့်ငါဤဇပရောဟိတ်အဖြစ်သို့မရောက်စေခြင်းကသင်ကိုငါပယ်မည်ဟာလေလုယာငါဤလူငါဤပါစတာငါဤဇပရောဟိတ်ငါဤလေဝိကတော်ညံနေတဲ့ညံနေတဲ့သူ့မှာဆုံးရှုံးရတယ်တဲ့သူတို့ကပညာကိုပယ်သောကြောင့်တော့ဆိုတာဘယ်သူမဆိုလောကပညာကိုပယ်သလားမပယ်ဘူးမမြင်နိုင်တဲ့ဝိညာဉ်ပညာကိုပယ်နေကြတာပါစတာတွေတင်းအုပ်တွေကဒါကြောင့်ငါဤပညာကိုပယ်သောကြောင့်ငါဤဇပရောဟိတ်အဖြစ်သို့မရောက်စေခြင်းကငါပယ်မယ်လို့ပြောတာဟာလေလုယာထာဝရဘုရားရွေးကောက်တဲ့ဇပရောဟိတ်လူတွေအထက်မှာရွေးကောက်တဲ့ဇပရောဟိတ်အဖို့ကအာယုံလိုမျိုးငါခေါ်တော်သူတော်လာလင်လို့ပြောတာဟာလေလုယာငါပယ်မည်လို့ပြောပြီးမိတ်ဆွေတင်ဤဖျားတခင်ဤတရားကိုမေ့လျော့သောကြောင့်တင်ဤသားသမီးတို့ကိုငါမေ့လျော့မည်အခုပါစတာတွေတင်းအုပ်တွေဇပရောဟိတ်တွေဟာလားဖျားတခင်ရဲ့လူဖြစ်တယ်လူရင်းတွေဖြစ်တယ်တင်တို့ရဲ့ထာဝရဘုရားရဲ့တရားအတိုင်းအသက်မရှင်နိုင်တာဘာဖြစ်လို့လဲထာဝရဘုရားရဲ့ဝိညာဉ်ပညာကိုညှင်းပယ်ထားတဲ့အတွက်ထာဝရဘုရားရဲ့တရားအတိုင်းအသက်မရှင်နိုင်ဘူးထာဝရဘုရားရဲ့တရားအတိုင်းအသက်မရှင်နိုင်တဲ့အတွက်ထာဝရဘုရားရဲ့တရားကိုတင်တို့မေ့လျော့ကြတယ်အဲ့ဒီတရားကိုမေ့လျော့တဲ့အတွက်ငါတိုးထိန်နေငါရဲ့ဇပရောဟိတ်တွေတင်တို့ရဲ့သားသမီးတွေကိုငါမေ့လျော့မယ်လို့ပြောတာဖြစ်တယ်မိတ်ဆွေရမ်းကြောက်စရာကောင်းတယ်အခုတင်တို့သားသမီးတွေဘာဖြစ်နေလဲတိုးထိန်တွေရဲ့သားသမီးတွေဘယ်အဆင့်ကိုရောက်နေလဲတိုးထိန်တွေဘယ်နေရာမှာရှိနေတယ်လဲထာဝရဘုရားရဲ့ဉာဏ်ပညာကိုမရတဲ့အတွက်ကိုယ်သားသမီးတွေလည်းမအုပ်ထိန်နိုင်ဘူးကိုသားသမီးတောင်မအုပ်ထိန်နိုင်တာကိုအတင်းသားကိုဘလို့အုပ်ထိန်နိုင်မလဲကိုတောင်လူကန်းဖြစ်နေတဲ့လူကန်းအားလူကန်းလမ်းပြတော်သူကဘလို့ကောင်းကင်နိုင်ငံပုတ်ပေးနိုင်မှာလဲဒါကပြောကြွေးတာမို့မြင်တတ်ပါပြီကြောင်းကျမကိုဖွင့်ပြထားတယ်ကျမရဲ့နှုတ်ရှာစက်ကိုသုံးပြီးတင်တို့ကိုထာဝရဘုရားဝိညာဉ်ကဝင်ငါနေတာဖြစ်တဲ့မိတ်ဆွေဟာလေလုယာကျမတို့ရဲ့သားသမီးတွေကိုတောင်မှဘုရားသခင်ကမကြည့်ရှုပေးတော်ဘူးလို့ပြောနေမှတော့ကိုတိုးတွေဟာတိုးတငယ်တွေအတင်းသူတင်းသားတွေတင်ပဲကိုခေါ်သွားမှလဲငရဲတဲ့သွားပြီပေါ့ဒါကြောင့်ဟောရှေခန်းကြီး30အငယ်7မှာသူတို့သည်စား၍မဝရကြမတရားသောမေထုံကိုပြု၍သားသမီးကိုမပွားမြင်ရကြအကြောင်းမူကားစိတ်နှလုံးကိုယစ်မှုစေတတ်သောကာမဂုဏ်၌ပြောမွေခြင်းမိဝဲသောကြောင့်ထာဝရဘုရားကိုစွန့်ပစ်ကြပြီဟာလေလုယာအဲ့ဒီသားသမီးတွေဟာလားဘုရားသခင်ရဲ့ဇပရောဟိတ်တွေသူတို့စား၍မဝရကြဘူးတဲ့မတရားသောမေထုံကိုပြု၍သားသမီးတို့ကိုမဖွားမမြင်ရကြဘူးတဲ့
စိတ်နှလုံးကိုယစ်မှုစေသောကာမဂုဏ်၌မွေ့လျော်သောကြောင့်တဲ့မိဝဲသောကြောင့်ထာဝရဘုရားကိုစွန့်ပယ်ကြပြီတဲ့ဟာလေလုယာအယံကြောက်စရာကောင်းတဲ့မိတ်ဆွေဘုရားသခင်ကလေသူ့ကိုယုံကြည်တဲ့သူ့ရဲ့သားသမီးတွေကိုအဲ့လိုမျိုးပြောတဲ့မိတ်ဆွေဒါကြောင့်တိုးထိန်နေကျွန်တော်ကျမတို့ယုံကြည်သူပါစတာတွေကိုဘုရားသခင်ကလွန်ခဲ့တဲ့2019ခုကတည်းကဘာပြောခိုင်းလဲဆိုရင်ဘုရားဒီပါစတာတွေကိုပြောခိုင်းပါလို့ပြောတဲ့ခါကျသူတို့ကငါ့ကိုလည်းမမေးဘူးငါတရားကိုလည်းတရားအတိုင်းမဟောဘူးငါကိုလည်းမမေးဘူးငါကိုလည်းမမေးတဲ့အတွက်ငါလည်းသူတို့ကိုဖွင့်ပြလို့မရဘူးလို့ပြောတာဟုတ်တယ်မိတ်ဆွေဒါကြောင့်သူလို့ဘုရားသခင်လိုချင်တာကသူ့ရဲ့တိုးထိန်ဖြစ်လို့ရှိရင်သူကအထက်ကတကိုးကိုခံပြီးမှထာဝရဘုရားရဲ့ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းပဲ့ပြင်ခြင်းပုံသွင်းခြင်းကိုခံနေတဲ့သူကထာဝရဘုရားရဲ့အလိုတော်နဲ့အညီပြန်လျှောက်လန်းတဲ့အခါမှာအဲ့ဒီတရားတော်ကိုမမေ့လျော့ဘူးအဲ့ဒီတရားတော်ကိုမမေ့လျော့တဲ့အခါမှာထာဝရဘုရားရဲ့လမ်းတော်ထဲကိုလိုက်သွားတယ်ဟာလေလုယာဘုရားသခင်ကပြောနေတဲ့မိတ်ဆွေကျွန်တော်ကျမတို့ဟာယုံကြည်သူတမန်ယုံကြည်သူအနေနဲ့ဘုရားသခင်မချိုက်ဘူးเนาะဘုရားသခင်လိုချင်တဲ့အသက်တာကိုကျွန်တော်ကျမတို့သိပါတယ်မိတ်ဆွေဒါကြောင့်ဘုရားသခင်ကဘာကိုပြောထားလဲဆိုရင်မာလခိအခန်းကြီး3အငယ်1မှာမာလခိအခန်းကြီး3အငယ်1မှာဇေဘရာဟိတ်တို့ဤနှုတ်ခမ်းသည်ပညာကိုစောင့်ရကြမည်ကျွန်တော်ကျမတို့ရဲ့နှုတ်ခမ်းဇေဘရာဟိတ်အရာမှာချီးမြှောက်ခြင်းခံထားရတဲ့သူဇေဘရာဟိတ်တို့ဤနှုတ်ခမ်းကပညာကိုစောင့်ရမယ်ဆိုတာလောကပညာကိုပြောတာအထက်ကတကောပညာကိုစောင့်ပြီးမှဖယားကိုနေရပေးပြီးမှဟုတ်လားဘာဖြစ်လို့လဲကြံတဲ့လူတွေကတရားကိုဒီမှာစားမှာဖြစ်တယ်ဇေဘရာဟိတ်နှုတ်ခမ်းသည်ပညာကိုစောင့်ရကြမည်သူတို့ဤနှုတ်ခမ်း၌လူတို့သည်တရားကိုရှာရကြမည်ကျွန်တော်ကျမတို့ရဲ့နှုတ်ခမ်းကနေပြန်လဲတိုက်ကျွေးမဲ့တရားကိုကြံတဲ့အသင်းသူအသင်းသားတွေကစားရကြမှာနားထောင်ရကြမှာဖြစ်တယ်ဟုတ်လားကောင်းကင်ဘိုးချေအရှင်ထာဝရဘုရားစေလွတ်တော်မူသောတမန်ဖြစ်တယ်ဟုတ်လားသင်တို့မူကားလမ်းလွဲကြပြီလေဝိအမျိုးများတို့၌ပြုသောတရားတော်ကိုထိမိ၍လဲစေခြင်းကပြုကြပြီလေဝိအမျိုးနှင့်ဖွဲ့သောဗြိဉ္ဉ်ကိုဖြစ်ကြပြီဟုကောင်းကင်ဘိုးချေအရှင်ထာဝရဘုရားမိန့်တော်မူ၏ဟုတ်လားဖျားသခင်ကဇေဘရာဟိတ်ရဲ့နှုတ်ခမ်းကတရားကိုစောင့်ရမယ်ဘာတရားကိုစောင့်ပညာကိုစောင့်ရမယ်ထာဝရဘုရားရဲ့ဝိညာဉ်ကိုစောင့်ရမယ်နေရာပေးရမယ်ကိုလှုပ်ရမယ်အချိန်မှာနေရာပေးရမယ်စောင့်ရမယ်ဘာဖြစ်လို့လဲတဲ့သူတို့ဤနှုတ်ကိုလူတို့သည်သူတို့ဤနှုတ်မှာလူတို့ကတရားကိုရှာရမှာဒီဇေဘရာဟိတ်ဖြစ်နေပြီးမှပေါက်လပဲစာပြောနေတဲ့ပါဇက်မဖြစ်ရအောင်ဒီနှုတ်ရှာပါဇက်ကတရားကိုစောင့်ရမယ်ထာဝရဘုရားရဲ့ဉာဏ်ပညာနှုတ်ကိုကင်းဆောင်ထားရမယ်ဘာဖြစ်လို့လဲဒီနှုတ်ရှာပါဇက်ကိုဘုရားရဲ့ဝိညာဉ်ကတုံးပြီးမှကျွန်တော်ကျမတို့အထက်ကနေစကားပြောသွားမှာအဲ့ဒီလူပေါင်းမြောက်များစွာကျွန်တော်ကျမတဲ့နှုတ်ကနေတရားကိုရှာရမှာဖြစ်တယ်အကြောင်းမူကားကောင်းကင်ဘိုးချေအရှင်ထာဝရဘုရားစေလွတ်တော်မူသောတမန်ဖြစ်တယ်အဲ့ဒီဇေဘရာဟိတ်တွေကဘုရားခင်ရွေးကောက်ထားတဲ့တမန်ဖြစ်တယ်ဟာလေလုယာအခုကျမကပြောရတဲ့ဘုရားခင်ကစေခန့်ထားတဲ့တမန်ကင်းဆောင်တမန်ဖြစ်တယ်ဘုရားရှင်ခန့်အပ်ထားတဲ့သင်းအုပ်ဖြစ်တယ်ဟာလေလုယာဒါဉာဏ်ပညာမရှိဘူးဟုတ်တယ်ထာဝရဘုရားရဲ့ပေးထားတဲ့ဝိညာဉ်ပညာတော်တွေအားလုံးဘုရားကမေးရင်မေးတဲ့အတိုင်းဖြေနိုင်ရန်အတွက်ဘုရားကဝိညာဉ်ပညာတွေအားလုံးပေးသူနဲ့သက်လို့ပြန်ခတ်ပြီးမှဒီတရားကိုသင်ခိုင်းတာဒီတရားအဖြစ်လူပေါင်းမြောက်များစွာတော့ဒီပြန်လဲစားတော့ရမှာဖြစ်တယ်ဟာလေလုယာတို့ဖြစ်၍သင်တို့သည်ငါလမ်းသို့မလိုက်တရားအမှုသင်လူမျက်နာကိုထောက်သောကြောင့်လူခတ်သိမ်းတို့သည်သင်တို့ကိုမထီမဲ့မြပြု၍ရှုံချစေခြင်းကငါစီရင်မည်ထာဝရဘုရားရဲ့ဇေဘရာဟိတ်တွေလေဝိတွေသင်းအုပ်တွေသင်တို့ကတဲ့လူမျက်နာကိုထောက်တယ်တဲ့ငါလမ်းထဲကိုနင်တို့မဝင်ကြဘူးမလိုက်ဘူးတဲ့တရားအမှုတွင်တဲ့နှုတ်ကပတ်တော်တမန်တရားအမှုမှာလူမျက်နာကိုထောက်တဲ့အတွက်နင်တို့ကိုတဲ့လူတွေပြန်ရှုံချเสียဖြစ်အောင်ငါစီရင်မယ်လို့ပြောတာဖြစ်တယ်အခုပါစတာတွေသင်းအုပ်တွေမိသားစုတွေသူများတွေလက်ညှိုးထိုးနေတာ
ကိုအတင်းသူအတင်းသားတွေကိုကတော့အုပ်နေတာလော့ဟိုဘာလဲဖယားရတရားအတိုင်းမဟုတ်ဘဲနဲ့လူမျက်နာကိုထောက်ပြီးမှကောင်းပြနေတာဟန်ဆောင်ပြနေတာအုပ်နေတာဒါပေမဲ့သူတို့အတင်းသားတွေကကိုကိုထိုးနေတာနှိပ်ကွက်နေတာအဲ့ဒါဘာကြောင့်လဲအဲ့ဒါဘာကြောင့်လဲကိုကောင်းတယ်ဆိုပြီးကိုထင်ရသားနဲ့အသင်းသားတွေအားလုံးကလက်ညှိုးထိုးကျွေးနေတာပြောကျွေးနေတာချီးမွမ်းချင်းမခံရဘူးအဲ့ဒါဘာကြောင့်လဲကျမ်းစာထဲမှာပါပြီးသားမာလခိအခန်းကြီးနဲ့အငယ်ခွန်9မှာပါပြီးသားထာဝရဘုရားရဲ့တရားလမ်းတိုင်းမလိုက်ပဲနဲ့လူမျက်နာကိုထောက်ပြီးမှဟောကြားနေတဲ့အတွက်ဝိညာဉ်တော်တကောမပါတဲ့အတွက်လူမျက်နာကိုထောက်တဲ့အတွက်ခတ်သိမ်းသောလူတွေကတင်တို့ကိုပြန်လဲပြီးမှရှုံချစေဖို့ရအတွက်ထာဝရဘုရားရဲ့ဝိညာဉ်ကစီရင်မယ်လို့အပြတ်ပြောပြီးပြီမထူးဆန်းမှုမိတ်ဆွေဒါကြောင့်လူမျက်နာကိုထောက်ရင်ကြေကွဲရမယ်လူမျက်နာကိုထောက်ရင်နာကြီးရမယ်လူမျက်နာကိုထောက်ရင်ရင်ကွဲရမယ်ပလက်ဟပ်ပလက်ဖြစ်ရမယ်ဟာလေလုယာလူမျက်နာကိုရှာရင်လူမျက်နာကိုရမယ်ဒါကြောင့်ဖခင်ကကျမကိုဘယ်လိုပြောလဲဒီ2019ကုံပိုင်း2019 4လပိုင်းမှာ4လပိုင်း5လပိုင်း6လပိုင်းမှာလူမျက်နာကိုငါသမီးလူမျက်နာကိုရှာရင်သမီးကလူမျက်နာရမယ်ဖခင်မျက်နာကိုရှာရင်ဖခင်မျက်နာရမယ်လို့အတန်ကြီးနဲ့ကိုပြောတာဖြစ်တယ်မိတ်ဆွေကျမကလူမျက်နာကိုမရှာဘူးကျမတို့မိသားစုကတပ်ပြင်အထံတော်မှာထွင့်နေတဲ့သူဖြစ်တယ်လူတွေတော်များကကျမတို့မိသားစုကိုနင်တို့သိရင်ဘယ်သူလာတကြိုမလဲနင်တို့သိရင်ငါတို့တာဝန်မယူနိုင်ဘူးဆိုတဲ့ပရာစတာကရှိသေးတယ်ကျမသိလို့ရှိရင်ကျမတို့မိသားစုသိလို့ရှိရင်တကြိုမဲ့လူမရှိမှာကိုစိုးရင်ပူပင်ကြောက်ကြပေးနေတဲ့ပါစတာတွေရှိတယ်ဒါပေမဲ့ဖခင်ကဘာပြောလဲမစိုးရင်နဲ့ဟာလေလုယာအခု USA ကိုရောက်နေတဲ့အတင်းသူအတင်းသားတွေဖခင်ရဲ့ဝိညာဉ်ကိုရဖို့နံပါတ်1ဖခင်ရဲ့ဗိမာန်တော်ကိုခြေလန်းတဲ့ယုံကြည်သူရှိတော်လဲရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျမမတွေ့သေးဘူးငါသေးရင်ဘဒုတကြိုမလဲငါသေးရင်ငါမိသားစုသေးရင်ဘဒုတကြိုမလဲငါမိသားစုသေးလို့ရှိရင်ယူဇက်အောက်ကနေ1000ထောက်ပံ့ခြင်းငွေရဖို့လိုတယ်ဟာလားငါမိသားစုသေးရင်ဖခင်ကိုဖန်ဆင်းတဲ့ဖခင်ကိုအာမကိုရဘူးယူဇက်အောက်ကနေ1000ထောက်ပံ့ဖို့မျှော်လင့်ပြီးမှအာတုပတိုင်းကိုချလူနေတဲ့လူရှိတယ်ဟာလေလုယာအဲ့ဒီသင်တို့အာတုပတိုင်းကိုချလူနေတဲ့ဟာတွေဝိညာဉ်မျိုးစေ့ကျဲကြည့်ပါလားသင်တို့ရဲ့ဝိညာဉ်ဘယ်လောက်ထိလင်းနေပြီလဲဟာလေလုယာဒါကျမကဖခင်ကတပ်ပြင်အထံတော်မှာပဲနေခိုင်းလို့နေတာကျမသိရင်ကျမကိုချစ်တဲ့လူလာလဲပါစေကျမမိသားစုသိရင်ကျမမိသားစုကိုချစ်တဲ့လူလာလဲပါစေကျမတို့သေသွားလို့ရှင်ခန္ဓာကမြေကြီးထဲမှာဝင်သွားမှာကျမတို့ဝိညာဉ်အတွက်ပဲလိုအပ်တာကျမတို့လှပစွာတကြိုချင်းလှပစွာစီရင်ချင်းတွေကနံပါတ်1မှာမရှိပါဘူးမိတ်ဆွေကျမတို့ရဲ့ဝိညာဉ်ထွက်သွားပြီးလို့ရှင်ကျမတို့ရဲ့ခန္ဓာကဘလို့ပဲသိမ့်တန်းမြောက်များစွာကုန်ပြီးတကြိုတော်လဲမြေကြီးအောက်ထဲမှာဆွေးမြေလောက်တဲ့ချစားခံရမှာဖြစ်ပါတယ်ကျမတို့ဝိညာဉ်အတွက်ပဲရှာဖွေစူးစောင်းရမှာဖြစ်ပါတယ်ဟာလေလုယာအခုကျမနင်တို့သိရင်ဘယ်သူတကြိုမှာလဲအသင်းတော်တစ်ခုခုကိုပါဝင်လိုက်ပါဆိုပြီးမှပြောပေးတဲ့လူတော်များရှိတယ်စိတ်မဆိုးပါဘူးနားလဲပါတယ်ဒါပေမဲ့ကို့ဖျားကို 100% ခိုးလုံးမိခိုထားတဲ့လူကထိုဖျားကအချီးနှီးမထားဘူးသူလှုပ်ပေးမှာအားလုံးတာဝန်ယူပေးတာအမိဝမ်းထဲကနေပဋိတ်တရေမဆွဲယူစင်ကပင်သူဖန်ဆင်းထားတဲ့ဝိညာဉ်ပဋိတ်တရေဆွဲယူစင်ပင်လင်သူကစောင့်မပေးခဲ့တဲ့ဖျားအသွားကျိုးစပင်ဖြူတဲ့ထိသူဆောင်သွင်းသွားအောင်မဲ့သေတဲ့ထိသူတာဝန်ယူသွားအောင်မဲ့လို့နှုတ်ကပတ်တော်မဖတ်ဘူးလားမိတ်ဆွေဒါကြောင့်မစိုးရိမ်ပါနဲ့ထာဝရဘုရားကကျမတို့ကိုပထမဦးဆုံးကိုတကြိုမဲ့အသင်းသားပါစတာကိုမရှာဘဲနဲ့ကိုဝိညာဉ်တိုက်ကျွေးနိုင်မဲ့ဝိညာဉ်မျက်စိဖွင့်ပေးနိုင်မဲ့ဗျာဒိတ်တော်ကိုခံတဲ့သင်းအုပ်ကိုရှာပါဗျာဒိတ်တော်ကိုခံတဲ့သင်းအုပ်ဖြစ်ဖို့ကိုသင်းအုပ်တွေဆုတောင်းပါ appointment ပို့ပေးရုံတက်ပါစတာကိုမရှာနဲ့ဖျားသခင်စီမှာကျမ်းမာချင်းတင်တောင်းရင်ဘာ appointment မှမလိုဘူးကျမတို့ USA မှာ
17ကိုလာပိုင်းမှာရောက်တယ်နှစ်နှစ်အတင်းတော်ထဲမှာပါဝင်တယ်လေးဖြာကွဲသွားတယ်အခုကျမတို့မိသားစု2013 2014 2015 2016 2019 2018 2019 2020ထိမိသားစုဖျားမျက်မှောက်တော်ထဲကိုတိုးဝင်တယ်မိသားစုဖျားအတန်နဲ့ပျော်မွေ့တယ်ဟာလားစာမွေးပွဲဖြေရတယ်2019မှာစာမွေးပွဲအောင်သွားပြီ2020မှာငါသမီးစတော့ဆိုပြီးဒီနေရာကိုပေးလိုက်ပြီဒါဖျားပေးတဲ့ zip link ဖြစ်တယ်လူအနေနဲ့တော့ကိုယ့်အိမ်ပဲဒါပေမဲ့ဖျားကပေးတဲ့ zip link ဖြစ်တယ်ဟာလေလုယာငါသမီးနေ့ရက်နှုတ်အဖြစ်ငါအလုတ်အများကြီးငါလုပ်ချင်တယ်ဟာလေလုယာဖျားသခင်ကအလိုတော်ရှိရင် तू အလိုတော်ရှိတဲ့အတိုင်းတုံသွားမယ်ဖျားဖြစ်တယ်ကိုယ့်ရဲ့အနာဂတ်ကိုပိုင်တာဖျားဖြစ်တယ်ကိုယ့်ရဲ့အနာဂတ်ဘဝတစ်ခုလုံးကိုဖျားကိုအပ်ပြီးပြီဆိုလို့ရှင်ဘာမှစိုးရိမ်စရာပူပင်စရာကြောက်ကြစရာမရှိဘူးမိတ်ဆွေဟာလေလုယာမာလခိအခန်းကြီးနဲ့အငယ်4:6ငါဤဗြိဉ္ဉ်ကိုလေဝိအမျိုး၌တည်စေခြင်းကငါဤစကားကိုသင်တို့စီတို့ငါပေးလိုက်ကြောင်းကိုသင်တို့သိရကြလိမ့်မည်ဟုကောင်းကင်ဘိုးချေအရှင်သခင်ထာဝရဘုရားမိန့်တော်မူ၏ငါဖွဲ့သောအသက်ဗြိဉ္ဉ်ဟလာငါဖွဲ့သောအသက်ဗြိဉ္ဉ်ငြိမ်ဝှက်ခြင်းဗြိဉ္ဉ်သည်ထိုအမျိုး၌ရှိ၏ငါကိုကြောက်ရွံ့၍ငါနာမတော်ရှေ့၌ထိတ်လန့်သောကြောင့်ငါဖွဲ့၍ပေး၏ထိုအမျိုးသည်သစ္စာတရားစကားကိုပြောတတ်၏သူ၏နှုတ်၌အပြစ်ကိုရှာ၍မတွေ့ငြိမ်ဝှက်ခြင်းတရားဖြောင့်မတ်ခြင်းတရားအတိုင်းငါနှင့်အတူတွာလာ၍များစွာသောသူတို့ကိုဒုစရိုက်အပြစ်မှလွဲရှောင်စေတတ်၏တဘောပေါက်လားမိတ်ဆွေငါဤဗြိဉ္ဉ်ကိုထာဝရဘုရားကသူဖွဲ့တဲ့ဗြိဉ္ဉ်တရားအတက်ကိုဘယ်သူမှသိစေတာလေဟာလားငါဤလူမျိုးလေဝိအမျိုး၌တဲ့ငါဤပြည့်ညက်စကားကိုသင်တို့စီတို့ငါပေးလိုက်ကြောင်းကိုသင်တို့သိရကြလိမ့်မည်တဲ့ကောင်းကင်ဘုရားအရှင်သခင်ထာဝရဘုရားမိန့်တော်မူတယ်ငါဖွဲ့တော်အသက်ဗြိဉ္ဉ်ငြိမ်ဝှက်ခြင်းဗြိဉ္ဉ်ကထိုအမျိုး၌ရှိတယ်တဲ့ဟာလေလုယာငါကိုကြောက်ရွံ့၍ငါနာမရှိ၌ထိတ်လန့်သောကြောင့်ငါဖွဲ့၍ပေး၏ထိုအမျိုးသည်သစ္စာတရားစကားကိုပြောတတ်၏သူနှုတ်၌အပြစ်ကိုရှာ၍မတွေ့ငြိမ်ဝှက်ခြင်းတရားဖြောင့်မတ်ခြင်းတရားအတိုင်းငါနှင့်အတူတွာလာ၍များစွာသောသူတို့ကိုဒုစရိုက်အပြစ်မှလွဲရှောင်စေတတ်၏ဟာလေလုယာဖခင်သခင်ဖွဲ့တဲ့ဗြိဉ္ဉ်ဟာဘယ်မှာရှိတယ်လဲလေဝိအမျိုးမှာရှိတယ်အသက်ဗြိဉ္ဉ်လည်းလေဝိအမျိုးမှာရှိတယ်သူဖွဲ့တဲ့အသက်ဗြိဉ္ဉ်ငြိမ်ဝှက်ခြင်းဗြိဉ္ဉ်ကလေဝိအမျိုးမှာတည်တယ်အမြဲရှိတယ်ဟာလေလုယာဒါကြောင့်အဲ့ဒါမာလခိအခန်းကြီးနဲ့အငယ်4ကိုပြီးတော့အဲ့ဒီလူကိုအခုနလည်းပြောပြီးအခုလည်းပြန်ပြောတယ်မာလခိအခန်းကြီး3အငယ်1ကနေ4လာတော်မူသောနေ့ရက်ကိုအဘယ်သူသည်မသိမ့်မရှောင်ဘဲနေလိမ့်မည်နီပေါ်ထွန်းတော်မူသောအခါအဘယ်သူသည်ခံရလိမ့်မည်နီထိုသခင်သည်ငွေစစ်တော်သူ၏မိခဝါတဲ့သုံးသောဆက်ပြကဲ့သို့ဖြစ်တော်မူမည်ဟာလားကျမတို့အပေါ်မှာသင်တို့အပေါ်မှာသင်တို့တောင်းတတဲ့အတိုင်းသင်တို့ခံယူတဲ့အတိုင်းသင်တို့အပြုတ်ပြင်ခံတဲ့အတိုင်းသူလာတော်မူတဲ့အခါမှာတဲ့ဘသူကမသိမ့်မရှောင်ပဲနေမှာလေတဲ့သူပေါ်ထွန်းတော်မူသောအခါအဘယ်သူဒီခံရနိုင်မှာလဲတဲ့နာသူကစစ်မယ်တဲ့ငွေကိုစစ်တော်မီငွေကိုစစ်တော်သူဤမီလို့ပဲသူကလာစစ်မှာကျွန်တော်တို့ဝိညာဉ်တော်မီနဲ့စာမွေးပွဲခဝါတဲ့သုံးတော်ဆက်ပြကဲ့သို့ကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်တန့်ရှင်းအောင်လုပ်ပေးမှာအဲ့ဒါပြီးမှ तू ကဘာပြောလဲထိုင်လက်ရွှေငွေကိုချွတ်တဲ့ကဲ့သို့လေဝိသားတို့ကိုချွတ်၍တန့်ရှင်းစေတော်မူသဖြင့်သူတို့သည်ထာဝရဘုရားဖို့ဖြစ်၍ဖြောင့်မတ်ခြင်းပူဇော်တကားကိုပူဇော်ကြလိမ့်မည်ဟာလေလုယာရွှေကိုစစ်တကဲ့သို့စစ်တယ်ငွေကိုစစ်တကဲ့သို့စစ်တယ်ခဝါတဲ့သုံးတဲ့ဆက်ပြတကဲ့သို့ကောငွေကိုချစ်တော်မီးတို့နဲ့၎င်းလှုပ်တယ်တဲ့သူရဲ့လေဝိအမျိုးဟာလေလုယာလေဝိအမျိုးဇက်ပရောဟိတ်အမျိုးမင်းစည်းစိမ်ရှိသောအမျိုးကတဖွဲ့တစည်းတဲ့ဖြစ်တဲ့တညီတညွတ်တဲ့ဖြစ်တယ်ခွဲခြားလို့မရအောင်ထာဝရဘုရားကပြောထားတယ်မိတ်ဆွေအဲ့ဒါယူဒပြည်သူယေရှုစင်မြို့သားတို့ဤပူဇော်တကားသည်ရှေးလွန်လေပြီးသောနှစ်လနေ့ရက်ကာလ၌ဖြစ်တဲ့ကဲ့သို့ထာဝရဘုရားနှစ်သက်တော်မူပွေရာဖြစ်လိမ့်မည်အဲ့ဒီလိုမျိုးဝိညာဉ်တော်မီဗတ္တိဇံကိုရပြီးမှဝိညာဉ်တော်မီဗတ္တိဇံရဲ့ပြုတ်ပြင်ပုံသွင်းခြင်း
ဖွဲ的没生拿的，阿公侬米手表价钱，阿公侬我内台，阿表边阿蹦端看比，但是那温人那偏也马上请我看有内的用几度，เขาว่า的东多米，เขาว่า的东多十边的蹦上他的，外国吃的个都吃没，学国吃的个就台币吃没，哎里路个呗。လေဝိသားတို့ကိုချွတ်ပေးမယ်အဲ့ဒီလူတွေကတဲ့ထာဝရဘုရားဖို့ဖြစ်ပြီးမှဖြောက်မှတ်ခြင်းပူဇော်တကာကိုသူတို့ကပူဇော်နိုင်မယ်အဲ့ဒီကြံတဲ့လူတွေကမပူဇော်နိုင်ဘူးပြောပြီးသားအပြတ်အဲ့ဒီချွတ်ချင်းကိုမခံတဲ့လူရဲ့ပူဇော်တကာဖြောက်မှတ်ခြင်းပူဇော်တကာလို့မပြောဘူးအချီးနီးသောပူဇော်တကာလို့ပြောတယ်ဟုတ်လားဟေရှာယအခန်းကြီးဗာလဲတဲ့အငယ်73မှာပြောထားတယ်ပြီးတော့မာလခိထဲမှာလည်းတင်တို့ရဲ့အချီးနှီးပူဇော်တကာကိုမဆောင်ခဲ့ကြနဲ့ပြောထားတယ်ဟုတ်လားဒါကြောင့်ဘုရားသခင်ရဲ့အလိုတော်ကအယံကြောက်စရာကောင်းတယ်ကျွန်တော်ကျမတို့ကရိုးရိုးလေးနဲ့မရဘူးဆိုတာကိုတရားကိုဖတ်ပါရိုးရိုးလေးနဲ့သူလုတ်ပေးတာလေးကိုပဲဝန်ခံပြီးအသက်ရှင်သွားတဲ့လူရွှေချွတ်တကဲ့သို့ငွေချွတ်တကဲ့သို့အချွတ်မခံရတဲ့စစ်ဆေးခြင်းစုံစမ်းခြင်းမခံရတဲ့လူထာဝရဘုရားရဲ့နှစ်သက်သောပူဇော်တကာကိုမပူဇော်နိုင်ပါဘူးမိတ်ဆွေဟာလေလုယာထာဝရဘုရားနှစ်သက်တဲ့ပူဇော်တကာကိုပူဇော်နိုင်မဲ့သူကထာဝရဘုရားကရွှေကိုချွတ်တကဲ့သို့ငွေကိုချွတ်တကဲ့သို့ခဝါတဲ့စက်ပြာကိုတုံးပြီးဘုရားသခင်ရဲ့ဝိညာဉ်တော်မီးနဲ့မီးရှို့ပြာချမီးကြီးချွတ်ချင်းခံရတဲ့အသက်တာကိုမှသာထာဝရဘုရားကဘာပြောလဲဆိုရင်ရှေးလွန်လေပြီးတော့သူရဲ့ပူဇော်တကာကဲ့သို့တဲ့ထာဝရဘုရားနှစ်သက်သောပူဇော်တကာကိုအဲ့ဒီလူကပူဇော်နိုင်မယ်လို့ပြောတာဖြစ်တယ်မိတ်ဆွေအခုကျမအဲ့ဒီပူဇော်တကာကိုပူဇော်နေပြီဘာလဲထာဝရဘုရားကနှစ်သက်လို့ငါနှစ်သက်သောသူကိုသင်အောက်အရာ၌ငါခတ်မယ်ဆိုတဲ့နေရာကိုကျမကို2018မှာပေးလိုက်တယ်2020မှာသုံးလိုက်ပြီဟာလေလုယာဒါကျမကဖခင်ရဲ့ဝိညာဉ်စုဂျေဇုကိုတစ်ချက်ထုတ်ပြီးမှဖွင့်ပြလိုက်တာဖြစ်ပါတယ်ဟာအကုန်လုံးမဖွင့်ပြသေးဘူးဟာလေလုယာဒါကြောင့်ထာဝရဘုရားရဲ့အသက်ကျမတို့ရဲ့အသက်တာကဘုရားသခင်ရဲ့အခုအဲ့ဒီလူကဘုရားသခင်ရဲ့ကျွန်တော်ရင်းဖြစ်သွားပြီဟာလားရွှေကိုချွတ်တကဲ့သို့ချွတ်ပြီးသွားပြီငွေကိုချွတ်တကဲ့သို့ချွတ်ပြီးသွားပြီဟာလားအဲ့ဒီလူကဘုရားသခင်ရဲ့လူဖြစ်သွားပြီမိတ်ဆွေဘုရားသခင်ကဘာပြောတာလဲဣတေလအမျိုးဤသားဦးပေါင်းတို့အတွက်လေဝိသားတို့ကိုငါရွေးရွယူ၏လေဝိသားတို့သည်အထူးသဖြင့်ငါဤလူဖြစ်ရကြလိမ့်မည်ဟာလေလုယာဟာလေလုယာငါသည်ငါဤကျွန်းဤစကားကိုသိစေ၍ငါဤတမန်တို့ဟောပြောသည့်အတိုင်းပြုတတ်၏ဟာလေလုယာအခုသင်ကရွှေကိုချွတ်တကဲ့သို့ချွတ်ခံရပြီငွေကိုချွတ်တကဲ့သို့ချွတ်ခံရတဲ့စာမေးပွဲကိုအောင်သွားပြီနောင်တရပြီစစ်မှန်တဲ့တိုးထိန်နေသူဖျားထောက်ရဖျားနဲ့တက်တဲ့တင်းအောက်အရာကိုခန့်ဖို့ရအတွက်လေဝိမျိုးဖြစ်ဖို့ရအတွက် तू ကဘာလုပ်တယ်လဲမာလခိအခန်းကြီး3အငယ်1လေးမှာထပ်ပြီးမှရွှေကိုချွတ်တကဲ့သို့ချွတ်တယ်ငွေကိုချွတ်တကဲ့သို့ချွတ်တယ်ခဝါတဲ့သုံးတဲ့ဆက်ပြာနဲ့ तू သုံးပြီးတော့ထာဝရဘုရားကရှေးလွန်လေပြီးတော့ပူဇော်တကာကိုပူဇော်တဲ့နှစ်သက်တဲ့အရာကိုပူဇော်နိုင်သွားပြီအဲ့ဒီနေရာကိုသင်ရောက်ပြီးသွားလို့အောင်ပြီးသွားပြီထာဝရဘုရားရဲ့အတိမပြုခြင်းထာဝရဘုရားနဲ့အစစ်ပြုခြင်းကိုရတဲ့အခါမှာဟေရှာယအနာဂတိကျမ်းအခန်းကြီး44အငယ်26ထာဝရဘုရားရဲ့ကျွန်တော်ယင်ဟလာငါသည်ငါကျွန်ဤစကားကိုသိစေ၍ငါတမန်တို့ဤဟောပြောသည့်အတိုင်းပြုတတ်၏ယေရှုဇလင်မြို့ကိုသင်သည်လူနေရာဖြစ်လိမ့်မည်ဟု၍၎င်းယူဒမြို့တို့ကိုသင်သည်လူနေရာဖြစ်လိမ့်မည်တီဆောက်ခြင်းရှိကြလိမ့်မည်ပျော်ပြည့်ရာများကိုငါပြုတ်ပြင်မည်ဟု၍၎င်းဆိုတတ်၏ဟာလေလုယာပြောချင်တာကထာဝရဘုရားရဲ့ကျွန်တော်ယင်ထာဝရဘုရားရဲ့တမန်ဖြစ်သွားပြီလေဝိကလည်းတမန်ဟာလားအဲ့ဒီလူတွေသူ့ကိုဘုရားကဒီနှုတ်မှာနေပြီဆိုတော့သူ့ရဲ့ကျွန်သူ့သမီးပြောတဲ့အတိုင်းသူဖြစ်စေတော့မယ်ဟာလေလုယာဖြစ်စေမယ်သူပြောပြီးပြီငါရဲ့ကျွန်ပြောတဲ့စကားကိုငါသိစေပြီငါရဲ့တမန်ဟောပြောတဲ့အတိုင်းငါပြုတယ်ဟာလေလုယာဟေရှာယအခန်းကြီး44အငယ်26မှာအပြတ်ပြောထားတယ်မိတ်ဆွေဒါကြောင့်ထပ်ပြောပြီးဘယ်သူကထာဝရဘုရားကိုကြောက်တယ်လဲဟာလေလုယာကျမတို့ကထာဝရဘုရားကိုကြောက်ရွံ့ရတဲ့ထာဝရဘုရားရဲ့တရားတော်လမ်းတိုင်းစောင့်ရှောက်တဲ့အခါမှာစာမေးပွဲအောင်သွားပြီးကဲငါသမီးပြောတော့ငါသမီးလှုပ်တော့လို့တမန်အဖြစ်ကျွန်းကင်းဆောင်ဖြစ်စပြီးမှထုတ်ပြောခိုင်းလိုက်ပြီပြောတဲ့အခါမှာဘာပြောလဲ
တင်တို့တွင်အဘယ်သူသည်ထာဝရဘုရားကိုကြောက်ရွံ့သနည်းအခုနားထောင်နေသောသူအခုနားမထောင်သေးသောသူနောက်လိုက်နားထောင်မဲ့သူနောက်လိုက်ရွေးကောက်ခြင်းခံမဲ့သူကိုထာဝရဘုရားဘာပြောလဲတင်တို့တွင်အဘယ်သူသည်ထာဝရဘုရားကိုကြောက်ရွံ့သနည်းထိုသူသည်ကိုတော့ကျွန်ဤစကားကိုနားထောင်ပါစေအဘယ်သူသည်အလင်းမရှိဘဲမောင်မိုက်၌တွာလာသနည်းထိုသူသည်ထာဝရဘုရား၏နာမတော်ကိုခိုလုံ၍မိမိဘုရားသခင်ကိုအမိပြုပါစေဟာလေလုယာအခုပြောတာပေါ့နင်တို့မှာဘသူကထာဝရဘုရားကိုကြောက်ရွံ့တယ်လေကြောက်ရွံ့ရင်ထာဝရဘုရားခိုင်းတဲ့တမန်ရဲ့စကားကိုနားထောင်ဟာလားသင်တို့တွင်အဘယ်သူသည်အလင်းမရှိဘဲတွာလာတယ်လေဟာလားထိုသူသည်ထာဝရဘုရား၏နာမတော်ကိုခိုလုံပြီးမှမိမိကိုထာဝရဘုရားကိုမိမိဘုရားသခင်ကိုအမိပြုပါစေလို့ဟေရှာယအခန်းကြီး90အငယ်30ကနေတင်ပေးသွားတယ်ဟာလေလုယာယောဟန်အခန်းကြီး73အငယ်20ငါအမှန်ကန်ဆိုသည်ကငါစေလွတ်တော်သူကိုလက်ခံတော်သူကိုငါကိုလက်ခံတော်သူဖြစ်တယ်ငါကိုစေလွတ်တော်မူတော်သူကိုလက်ခံတော်သူသည်မဟုတ်ပါဘူးငါအမှန်ကန်ဆိုသည်ကငါစေလွတ်တော်သူကိုလက်ခံတော်သူသည်ငါကိုလက်ခံ၏ဟာလားထာဝရဘုရားသခင်ယေရှုကထာဝရဘုရားကငါအမှန်ကန်ဆိုသည်ကတဲ့ရှင်ယောဟန်ထဲမှာခရစ်တော်စေလွတ်တဲ့တမန်တော်တွေကိုလက်ခံတဲ့လူကခရစ်တော်ကိုလက်ခံတဲ့လူဖြစ်တယ်ဟာလားခရစ်တော်ကိုလက်ခံတဲ့လူကအဖခမဲတော်ကိုလက်ခံတော်သူဖြစ်တယ်လို့သခင်ယေရှုကတက်သေးခံပေးတဲ့မိတ်ဆွေမဿဲခန်းကြီး30အငယ်40မှာအဲ့ဒါကယောဟန်ခန်းကြီး73အငယ်20ဖြစ်တယ်အခုကမဿဲခန်းကြီး30အငယ်40သင်တို့ကိုလက်ခံတော်သူသည်ငါကိုလက်ခံ၏ငါကိုလက်ခံတော်သူသည်ငါကိုစေလွတ်တော်မူတော်သူကိုလက်ခံတယ်အဲ့ဒါတမန်တော်တွေကိုပြောတာဖြစ်တယ်ဟာလားငါသမီးနင့်ကိုလက်ခံတဲ့သူကငါ့ကိုလက်ခံတဲ့သူဖြစ်တယ်ငါ့ကိုလက်ခံတဲ့သူကငါရဲ့အဖခမဲတော်ကိုလက်ခံတော်သူဖြစ်တယ်လို့မဿဲခန်းကြီး30အငယ်40မှာတက်သေးခံထားတဲ့သခင်ယေရှုကတလောနဲ့ခန်းကြီးလေးအငယ်8မှာငါတို့ကိုညင်းပယ်တော်သူသည်လူကိုသာညင်းပယ်သည်မဟုတ်ကိုတော်ဤတန်ရှင်းသောဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဘုရားသခင်ကိုညင်းပယ်တော်မူ၏ဒါတမန်တော်တွေကပြန်ပြောထားတာဖြစ်တယ်ငါကိုညင်းပယ်တော်သူသည်လူကိုသာညင်းပယ်သည်မဟုတ်ကိုတော်ဤတန်ရှင်းသောဝိညာဉ်တော်ကိုတို့အားဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဘုရားသခင်ကိုညင်းပယ်တော်သူဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်ဘုရားသခင်ရဲ့တမန်တော်တွေကိုဘယ်လိုပြောလဲဣသေလအမျိုးပြောက်လွင့်တော့သူများဒါကြောင့်အကျဉ်သူသည်ထာဝရဒီအရာနဲ့ဏိဂုံးချုပ်မယ်နော်ဣသေလအမျိုးပြောက်လွင့်သောသိုးများရှိရာသို့အရင်သွားကြလောသွားစဉ်တွင်ကောင်းကင်နိုင်ငံတီလူနီးပြီးတည်င်းကြားပြောကြလောနာတော်သူတို့အားချမ်းသာပေးကြလောသေတော်သူတို့အားထမြောက်စေကြလောနူတော်သူတို့အဖို့တန်ရှင်းစေကြလောနတ်ဆိုးတို့ကိုလည်းနင်ထုတ်ကြလောတင်တို့သည်အဘိုးကိုမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဘိုးကိုမခံဘဲပေးကမ်းကြလောဟာလေလုယာဒါကကျမ်းစာအတိုင်းပဲဖြစ်ပါတယ်ဥပ္ပလင်းဖြစ်ပါတယ်ရှင်းရှင်းလင်းလင်းပဲဖြစ်ပါတယ်နော်ပြီးတော့မဿဲခန်းကြီး30အငယ်17 73မှာမြည်သည့်ရွာသို့ဝင်လျင်ထိုမြို့ရွာသို့၌အဘယ်မည်သောသူသည်ထိုက်တန်တနည်းဟုမေးမြန်း၍ထိုမြို့ရွာမှမထွက်မသွားမီတိုင်အောင်ထိုသူ၏အိမ်တွင်နေကြလောအိမ်သို့ဝင်သောအခါမင်္ဂလာရှိပါစေသောဟုနှုတ်ဆက်ခြင်းကိုပြုကြလောထိုသူအိမ်သည်ထိုက်တန်လျင်သင်တို့မွတ်သောမင်္ဂလာသည်ရောက်စေတည်းမထိုက်တန်လျင်သင်တို့ထံသို့ပြန်လာစေတည်းဟာလေလုယာဟုတ်ပြီအချင်းသူသည်ဒါကမဿဲခန်းကြီး30အငယ်17 73ဖြစ်တယ်မဿဲခန်းကြီး30အငယ်14 15မှာအချင်းသူသည်တင်တို့ကိုလက်မခံသူတို့၏စကားကိုတင်တို့၏စကားကိုနားမထောင်ဘဲနေ၏ထိုသူနေသောအိမ်မှ၎င်းမြို့မှ၎င်းထွက်သွားစဉ်တင်တို့၏ခြေဘဝမှမြေမုံကိုခါလိုက်ကြလောငါအမှန်ဆိုသည်ကတရားဆုံးဖြတ်သောနေ့၌ထိုမြို့သည်တောတုံမြို့နှင့်ဂေါမောရမြို့ထက်သာ၍ခံရလက်တံဟာလေလုယာသူရဲ့တမန်တော်တွေသူစေခန့်တဲ့လူတွေသူရဲ့ဧဝံဂေလိဆရာမတွေတင်းရဲ့တင်းအုပ်သူခန့်ထားတဲ့တင်းအုပ်ကိုလက်မခံတော့သူကိုအဲ့ဒီလိုပဲဘုရားသခင်ကပြောပါတယ်မိတ်ဆွေဒါကြောင့်ဒီနေ့ဘုရားသခင်ခန့်အပ်ထားတဲ့တင်းအုပ်တွေကိုလူဝခန့်အပ်ထားတဲ့တင်းအုပ်တွေကိုရောက်ရှိနေတဲ့နေရာကိုဒီတရားကိုနားထောင်ကြားနာတဲ့သူတိုင်းမြင်ပြီးမှစိတ်မဆိုးဘဲနဲ့ကိုယ့်ရဲ့အသက်တာကိုဖွင့်ပြဖို့ရအတွက်ဘ
ဖယားသခင်ကိုတောင်းခံပါဘာဖြစ်လို့လဲဆိုရင်ဘာဖြစ်လို့လဲဆိုရင်အခုနှုတ်ကပတ်တော်တမန်တရားကအခုဏိဂုံးအချုပ်ကိုပြောရမယ်ဆိုရင်ဘာပြောလဲဆိုရင်အခုမှဘဒူတွေမှာစုံစမ်းခြင်းရောက်နေတယ်လေဟလားဘဒူတွေမှာစုံစမ်းခြင်းကပြင်းထန်နေတယ်လေဒါကျွန်တော်ကျမတို့ကသိပြီးသားဖြစ်တယ်ကျမကို2019နေ2016ဒီကလေးပြောခဲ့တယ်ဒါပေမဲ့ကျမလည်းပြောပါတယ်လူတွေကမယုံနိုင်ကြဘူးเนาะပထမဦးဆုံးကအခုကျမတို့စုံစမ်းနေရဲ့ကာလအခုခံရပြီအခုကျမဖတ်ပြမဲ့နေရာလေးကတော့ယေရမိအခန်းကြီး25ယေရမိအခန်းကြီး25အငယ်35မှာဘာပြောလဲဆိုလို့ရှိရင်34ကနေစပြီးဖတ်သွားပြမယ်။အိုးတိုးထိန်တို့ငိုကြွေးအော်ဟစ်ကြလောဒါကျမတို့ဖခင်2015ကစပြီးမှပြောခဲ့တယ်အခု2လပိုင်း23ရက်20ရက်နေ့နာနဲ့မှာပြန်ပြောတယ်ဒါပေမဲ့ကျမပြောရင်လူတွေကတော်တော်များများမစားနိုင်ကြဘူးဒါပေမဲ့အခုတော်တော်များများဖြစ်လာတဲ့အခါမှာကိုပြုတ်ပြင်ဖို့ဖြစ်တယ်ဆိုတာပိုသိပါစေဒီတရားကိုကြားတဲ့အခါမှာယေရမိအခန်းကြီး25အငယ်30ကနေ36ဖြစ်တယ်ဒါပေမဲ့အဓိက point ဖြစ်နေကြံတဲ့ဟာကပြီးဖြစ်နေပြီဟုတ်တယ်နော်33မှာဘာပြောလဲဆိုရင်34ကနေစဖတ်မယ်တိုးထိန်တို့ယေမိအခန်းကြီး25အငယ်34အိုတိုးထိန်တို့ငိုကြွေးအော်ဟစ်ကြလောအိုတိုးကြီးတိုးမြတ်တို့ပြာ၌လူလဲလျက်နေကြလောတင်တို့ကိုတိုက်ရသောအချိန်ရောက်လေပြီအရရတို့ငါမောင်းသဖြင့်တင်တို့သည်အဖိုးထိုက်တော်တစားကြတကဲ့သို့ဖြစ်ရကြလိမ့်မည်တိုးထိန်တို့သည်ပြေးစရာလမ်းမရှိတိုးကြီးတိုးမြတ်တို့သည်လွတ်ရလမ်းကိုရှာဖွေ၍မတွေ့ရကြတိုးထိန်များငိုကြွေးတန်နှင့်တိုးကြီးတို့တိုးမြတ်များညီတန်ကိုကြားရ၏အကြောင်းမူကားထာဝရဘုရားသည်သူတို့ကျစ်စားရာအရက်ကိုဖြစ်စည်းတော်မူ၏ထာဝရဘုရားသည်ပြင်းစွာအမျက်ထွက်တော်မူသောအဖြစ်ငြိမ်ဝတ်စွာနေရာအရက်တို့သည်လည်းပယ်ရှင်းဖြစ်စည်းခြင်းကိုခံရကြ၏ဟာလေလုယာဒါကျမပြောတာကအခုနောင်တရလို့ရသေးတယ်အခုအသက်ရှင်ကြံနေသေးတဲ့တိုးထိန်တွေသင်းအောက်အရာမှာသင်းသားတွေကိုတာဝန်တွေတဲ့တိုးထိန်တွေသင်းအောက်တွေပါစတာတွေဇပရောဟိတ်တွေလေဝိတွေဟလာဖျားသခင်ကပြောနေတယ်ဒါအခုထပ်ပြီးမှတတိပေးလိုက်တယ်အခုတိုးထိန်တွေသင်းအောက်တွေပေါ်မှာထာဝရဘုရားရဲ့အမျက်တော်ခွတ်ဖလားရှံကြနေတယ်ဒါပေမဲ့ကိုယ့်ရဲ့ဘဝနှိကုံးမချုပ်သေးဘူးအောက်အရက်မဒနာနိုင်တဲ့မစင်းသေးဘူးဆိုလို့ရှိရင်နောင်တရဖို့အချိန်အများကြီးရှိတယ်ဒါကြောင့်ဒီတရားကိုနားထောင်တဲ့အခါမှာဖခင်ကစကားနဲ့နှုတ်ကပတ်တော်တမန်တော်နဲ့အချိန်ပေါင်းမြောက်များစွာပြောခဲ့တဲ့အရာဖြစ်တယ်အချိန်ချင်းလဲပြောခဲ့ပြီးအခုထပ်ပြောမယ်ဒီအရာနဲ့နှိကုံးချုပ်မယ်ဟုတ်ပြီနော်ဒီအရာနဲ့နှိကုံးချုပ်မယ်ထပ်ဖတ်ပြမယ်နောက်တစ်ခေါက်ယေရမိအနာဂတိကျမ်းအခန်းကြီး25အငယ်34-39ထိကျွန်မဖတ်ပြသွားမယ်အိုတိုးထိန်တို့ငိုကြွေးအော်ဟစ်ကြလောဟာလားအိုတိုးကြီးတိုးမြတ်တို့ပြာ၌လူလျက်နေကြလောသင်တို့ကိုတိုက်ရသောအချိန်ရောက်လေပြီဟာလေလုယာအရရတို့ငါမောင်းသဖြင့်သင်တို့သည်အဘိုးထိုက်သောတစားကြတကဲ့သို့ဖြစ်ရကြလိမ့်မည်တိုးထိန်တို့သည်ပြေးစရာလမ်းမရှိတိုးကြီးတိုးမြတ်တို့သည်လွတ်ရလမ်းကိုရှာ၍မတွေ့ရကြတိုးထိန်များငိုကြွေးတန်နှင့်တိုးကြီးတိုးမြတ်များမြည်တန်ကိုကြားရ၏အကြောင်းမူကားဘာကြောင့်ကြားရမှာလဲဘာကြောင့်ဒီလိုဖြစ်ရတာလဲအရရက်ကိုဖြစ်စည်းတော်မူ၏ထာဝရဘုရားသည်ပြင်းစွာအမျက်ထွက်တော်မူသောအဖြစ်ငြိမ်ဝတ်စွာနေရာအရက်တို့သည်လည်းပယ်ရှင်းဖြစ်စည်းခြင်းကိုခံရ၏ဟုတ်လား
သူတို့ကောင်းစားနေတဲ့နေရာသူတို့ချစ်စားနေတဲ့အိမ်တွေကိုပြောတာသူတို့ငြိမ်ဝှက်စွာနေတဲ့သူတို့ရဲ့ပြည်သူတို့ရဲ့အိမ်ကိုလည်းငါဖြစ်စည်းမယ်သူတို့ရဲ့ကိုလည်းငါဖြစ်စည်းမယ်အရရက်နဲ့အဘိုးရှိတော့အဖိုးတန်တဲ့ပစ္စည်းရွှေရတနာငွေတာကြဒီလိုပဲသူတို့လည်းနေရာကိုသူတို့ရဲ့ချစ်စားရာရက်ကိုငါဖြစ်စည်းမယ်နင်တို့ပြာမာလူတော့နင်တို့အော်ကျွေးငိုကျွေးကြတော့လို့ပါစတာတွေအခုချိန်ထိဒရှိုလိုမလောက်နဲ့ဒရှိုမဟုတ်တဲ့ပါစတာကိုမပြောဘူးအခုချိန်ထိကိုယ့်ရဲ့ပါစတာအရာကိုရှုံချပြီးမှသူများအခိုင်းခံဒရှိုလိုနဲ့သူများအသင်းဖြင်းလိုက်ပြောတဲ့ပါစတာတွေအသင်းသူအသင်းသားအတွက်မီးလက်အစမီးအလင်းစားတောင်ထိုက်နဲ့တီတော်မျိုးရိုးဖြစ်ဖို့နေသားသူတပါမိတ်စာ prophet တွေရဲ့အသုံးတော်ခံနေတဲ့ပါစတာတွေမိတ်စာ prophet တွေရဲ့ပေါ်ရော့စွာ prophet ပြုခြင်းကိုခံနေရတဲ့ပါစတာတွေတရှိုလိုနဲ့တွားနေတဲ့ပါစတာတွေသူများအသင်းဖြင်းကိုပြောနေတယ်ပါစတာတွေအများကြီးရှိတယ်မရှိတဲ့ပါစတာတွေမဆိုလို့မဟုတ်တဲ့ပါစတာတွေကိုမနာနဲ့ရှိတဲ့လူတွေရှိလို့ဖခင်ကကျမနှုတ်ကိုသုံးပြီးမှကြွေးကြော်အော်ဟစ်ပြောနေတယ်ပြုပြင်ပါပြောင်းလဲပါဒူးထောက်ပါသူတပားမိသားစုသူတပားလင်မယားပြိုကွဲဖို့ရအတွက်အသုံးတော်ချခံနေရတဲ့ပါစတာတွေမဖြစ်ပါစေနဲ့ဟာလေလုယာဒါလက်တွေ့ရှိနေတာကျမအိမ်ကိုရောက်လာတဲ့ပါစတာပင်လင်သူတပားအသင်းဖြင်းပြောဖို့ကိုအပြောမဟုတ်ဘဲနဲ့သူ့အပြောကိုကိုအပြောလုပ်တဲ့ပါစတာတွေဖြစ်နေတယ်နောင်တတကားအကြီးဖွင့်ထားတယ်ကြိုက်တယ်လို့နေပြီးအဲ့နောင်တတကားတဲ့ဝင်သွားရင်ကောင်းကင်နိုင်ငံရောက်တယ်ပြောတဲ့ပါစတာတွေမိတ်စာ prophet တွေသုံးပြီးမှတရှိုလိုသူများမိသားစုယုံကြည်သူဘာဖြစ်ပြီလဲဘာဖြစ်နေပြီလဲဆိုတာလာရောက်စုံစမ်းပြီးသူများအိမ်ထဲကိုဇွတ်ဝင်လာတဲ့ပါစတာတွေဖခင်ရဲ့အတန်မကြားရင်ဘဲမှမသွားနဲ့အခုခါမှာဖခင်ရဲ့နိုးစော်မှုမရှိဘဲမှမသွားနဲ့ပြာမာလူဒူးထောက်အဲ့ဒီပြာမာလူရရတဲ့နတ်စစ်မှန်နဲ့နောင်တရပြီးမှစစ်မှန်စွာဒူးထောက်လက်မြောက်ဖို့ကိုပြောတာဟာလေလုယာရှေးတုန်းကလူတွေပြာပုံထဲမှာလူပေမဲ့အခုပြာပုံမရှိဘူးစစ်မှန်နဲ့နောင်တနဲ့ထောက်ရဖျားကိုဒူးထောက်လက်မြောက်ပြီးမှဖျားနဲ့ဗျာဒိတ်တော်ခံနဲ့တင်းအုပ်ဖြစ်ဖို့ဖျားနဲ့တက်တင်းအုပ်ဖြစ်ဖို့ရာအတွက်စစ်မှန်နဲ့နောင်တရတဲ့လူကပြန်လဲပြီးမှအခွင့်အရေးရတယ်ဟာလေလုယာဒီတရားကိုနားထောင်ပြီးလို့ရှိရင်စိတ်မစိုးနဲ့အဲ့လိုတချို့အသုံးခံနေရတဲ့လူတွေအခုကျမပြောနေတဲ့လူတွေလာပြောတဲ့လူတွေကိုသိရင်ကျမကိုစိတ်မစိုးနဲ့ကိုပြုတ်ပြင်လိုက်နောင်တရလိုက်အထက်ကိုရောက်ချင်ဟာလေလုယာမိစ္ဆာတွေရဲ့အသုံးတော်ခံမဖြစ်နဲ့ဟာလေလုယာဒါကိုသိတယ်မဟုတ်တဲ့လူကမပြောဘူးဟုတ်တဲ့လူကိုပေါ်အနာပေါ်တော့ကြရင်မနာနဲ့နောင်တရဒူးထောက်ဘုရားသခင်ကဘယ်လိုလူဒီကိုလာမယ်ဘလို့လာစုံစမ်းမယ်ဘလို့စုံတော့မယ်ပြောပြီးသားဟာလေလုယာနာမည်ထည့်ခွင့်မရှိသေးလို့နာမည်မထည့်သေးတာပဲရှိတယ်ဟာလေလုယာဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာဒီနေ့ဒီတရားကိုနားထောင်တဲ့ယုံကြည်သူသားသမီးများမယုံကြည်သူသားသမီးများပါစတာများအထူးသဖြင့်တိုးထိန်များကိုနေရာကိုကြည့်ပြီးမှစစ်မှန်တဲ့နောင်တနဲ့စစ်မှန်တဲ့ယုံကြည်ခြင်းနဲ့ဖျားသခင်အတိမတ်ပြုတဲ့သစ္စာရှိသောငယ်သားကောင်းဖြစ်ဖို့ရတဲ့ပြုပြင်နိုင်သောသားသမီးများဖြစ်ပါမကြောင်းဖျားရှင်ဤဝိညာဉ်တော်ဒီမဆပါစေအားလုံးကိုဖျားရှင်ကောင်းကြီးပေးပါစေနော်ဟာလေလုယာအာမင်